ဒါပေမဲ့ဒီဒါတော့ဝိဇကားဝိုင်းလေးတော်တော်ဒါလုံးမစားဝိဇကားဝိုင်းလေးဆိုတော့ဘာလဲအခုမှကျွန်တော်ဒီကျွန်တော်ဖိတ်ကြားထားတဲ့ကျွန်တော်တကြီးရွယ်ကိုဦးလေးနဲ့ရပေါ့အဓိကတော့ရတယ်ဦးလေးတိုင်းနဲ့ဦးလေးသက်ကျွန်တော်မာဇာချီလေးမာဇာပြဖို့စပြီးတော့ဖွင့်ပေးလေးစကားဝိုင်းဖွင့်ပေးလေးပြောပြပါအောင်တင်းချက်ကြရလွှဲပါဒီပိုင်းကမင်းငါ့ကိုဆက်ဖိတ်ကွာဟုတ်ဦးလေးဂျီကော်လေးတစ်ချက်ချပြီဂျီငါပြောတိုင်းတည်နော်ကဲကဲကဲဒါပျော်ကြရင်လည်းပျော်ကြပါဦးနော်ဟုတ်ဘာလို့လဲဆိုတော့ကိုတို့ဒီနေ့တဝေးတဝေးကဒါကိုတို့ဒါစထွက်တဲ့အချိန်မှာပဲရှေ့မှာလည်းစမှတ်ရှိခဲ့တယ်နော်အဲ့တော့ကိုတို့ဒီတဝေးနဲ့စတဲ့အခါမှာကိုတို့ကအခုနိုင်ငံတကာကိုကိုတို့မဖြန့်ခင်မှာကိုစပြီးတော့ကိုတို့ကိုအဖွဲ့သားတွေအချင်းချင်းကြော်ညာကြတဲ့အခါမှာဒါထိထိရောက်ရောက်တော့ပြည်သူချင်းပတ်ထဲကိုရောက်ခဲ့တယ်ဒါနိုင်ငံတကာကလည်းအသိမပြုတယ်ဆိုတာတွေကဒါအလုံးလည်းသိပြီးသားပဲအဲ့တော့ကိုတို့ကဒီပုံမှာပြည်သက်တွေကိုနော်ကိုတို့ရဲ့ဒေါ်လန်မောင်နှမတွေညီကိုမောင်နှမတွေအလုံးတီးဖို့အတွက်ဒါကိုလင်းလင်းနော်တဝေးကိုဖန်တီးခဲ့တဲ့ဖန်တီးရှင်ကိုလင်းလင်းကိုတိုင်ဒီမှာလည်းရှိတယ်နော်ပါဝင်ခဲ့တဲ့လူတို့အဖွဲ့သားတွေလည်းတော်တော်လေးကိုစုံညီရှိတယ်ဆိုတော့ကိုရဒီသကားဝိုင်းလေးတစ်ခုစီစဉ်ပြီးတော့နော်ဘလိုတွေစားရိုက်ဖြစ်ခဲ့တယ်ဘလိုတွေဖန်တီးပြခဲ့တယ်ဘလိုတွေပုံဖော်ပြခဲ့တယ်ညီလေးတို့ရောဘလိုပါဝင်ခဲ့လဲဆိုတော့ကြီးရွက်ချက်ပေါ့နော်ကြီးရွက်ချက်ကပါတယ်ကြီးရွက်ချက်တွေရောညီလေးပုံသိရင်လည်းမင်းပြောလိုက်ကွာငါပြောခိုင်းစာโอเคအမေတော့ဒါဒီသဝေးလေးကတော့ဟိုပါပေါ့အမ်ကျွန်တော်ဖန်တီးတယ်ဆိုတာတည်းကျွန်တော်ဟိုလိုမျိုးလေးတုံးကျင်တယ်ဗျာတရားဟိုလိုဘယ်လိုလဲဆိုတော့ဒါလေးကိုစိတ်ကူးထားတာလေးပေါ့နော်စိတ်ကူးထားလေးရှိတဲ့ဟာမှာဒီဒီတော်လိုင်းကြီးကောင်းစဉ်ကျွန်တော်ပြင်းပြပါလူသူအတွက်ပေါ့နော်ဒါလေးကိုကျွန်တော်ပြင်ဆင်ပြီးလုပ်ကြရမယ်ဆိုတဲ့အခါမှာတဲထူးထူးခြားခြားအပြင်ပေါ့နော်အဲ့တဲ့ပူတဲ့အမရစရာဝမ်းသာစရာဂုဏ်ယူစရာပေါ့နော်စပြီးတော့ဒါလေးကိုလုပ်ကြရမယ်ဆိုပြီးတော့စဉ်းစားပြီးတော့ဟုတ်ဆက်ဒီဇာဟုတ်ပြောဒီပြောအကုန်လုံးတကယ်ရင်းရင်းဒီဆက်ရင်းဆက်ပြီးတော့ဒိတ်ဒီလိုပဲဘယ်မှာလဲဆိုတော့အားကျွန်တော်တို့ပြီးပြီးတော့အခုဒီလှုပ်ရှင်တယ်အရင်ကအားနားလာပြီးတော့အခုတချိန်နေဆိုတော့မဆိုရမယ်ဆားမယ်အခုရရတယ်ရေးစေးအဲ့လေခြအကူကခြရမယ်ဆိုပြီးအဲ့အဲ့လိုမျိုးပဲနော်အဲ့ဒီကနေစားလိုက်တဲ့ဟာကအကုန်လုံးကဲအောင်မြကြီးရောက်လာအောင်မြကြီးဒီလိုပဲဟိဆိုတော့ခြလေကိုဆိုတော့အားလုံးကိုရောက်နေရောက်စတမ်းမန်ဆိုတကယ့်ကိုဒီအတွက်ဒီတော့လည်းအင်းတွေ့ပေါ့နော်။တလည်းအင်းတွေ့ဟာ ready ready စမ်းမှန်ပဲလေဆိုတဲ့အမြင်အသီးသီးပေါ့။ကိုအောင်လုံးတော့၎င်းကိုကိုတော့၎င်းအဲ့ဒီကိုမိုးကြီးရောစီစီရောအပါပေါ့နော်။ပြီးနောက်ထပ်ဒီတိုင်းစကားဝိုင်းလေးမှာမပါလာတဲ့အမြင်တွေလည်းရှိသေးတယ်လေ။သူတို့ကသာထမယ် ready ready ဆိုတာကြီးပဲ။အဲ့တော့တလည်းအင်းကောင်းတဲ့အတွက်သူတို့မှထိတ်ဆုံးမြင်လာရတဲ့အမြင်ကအသင့်ပဲဆိုတာလေးရတယ်ဒီလား။ကျွန်တော်တို့ဒီတဝေးဆိုတဲ့ခေါင်းစဉ်လေးကိုမောမန်ဖန်တီးကြတဲ့ဟာပါလေ။တကယ်ကိုအားလုံးပါဝင်မှုတွေကအားလုံးဖန်တီးမှုတို့ဖြစ်သွားတာ။ဒီဟာလေးစကြရအောင်ပါလေ။အဲမမရဆိုရင်ရေရင်ကိုတို့ထိုင်ပြီးတော့ဒနေဆိုကြီးကိုဘလို့ဒုက္ခပေးပြီးဘလို့ချက်တယ်လေ။အဲ့ဒါလေးရေရင်ပြောပြပေးရအောင်။အဲကကိုလင်းကတော့ကျန်တဲ့ဟိုကန့်စီတဲ့လူတွေပေါ့တော့။လူတော့လူစုပေရေရင်နဲ့တိတိမြလူတွေ။တချင်းဆိုရမှာလည်းပါတယ်တော့ကျွန်တော်ကတော့ပထမကတော့အစိုးရတွေကိုအဓိကလိုက်ကြည့်ရတာပေါ့တော့။အပီတော့ကိုကြီးရရအပြင်လူလည်းဘာမှဖြစ်ဘူးကွာဒါပေမဲ့အဲ့မှာအူဆုံးပြောပြတာ Russell အဲ့မှာကျွန်တော်ထိုင်နေရင်းနဲ့ကိုကြီးနဲ့ပြောနေရင်း Russell ကိုတတိယရတယ် Russell ကိုချက်ချင်းခေါ်တယ် Russell ကလည်းအာသူကလည်းအရင်ပြောသွားတာပေါ့နော်အခုလိုလောက်ရမယ်ဆိုတော့အဲ့ပြီးတော့ Daniel စောကြီးရဲ့ကိုအာခေါင်းထဲရောက်လာပြီးတော့အာ Daniel စောကြီးကိုဖုန်းနေဆက်လောကသူကလောကမရိုက်ဘူးဆိုတာကြီးပဲမပါဘူးဆိုတာပဲသူအနောက်ကပဲသူ music နဲ့ပတ်သက်တာသူကူညီပေးမယ်ပါတယ်အဲ့လိုလေမင်းကအနေတိုင်းဖုန်းဆက်ပြီးတော့ရီးစောက်ဖုန်းပြောလို့ပြောတာသူအဲ့လိုမျိုးချော့မော့ပြီးပြောပြီးတော့ဒါပေမဲ့သူယုံကြည်တယ်ချင်းနေဆိုရှေ့ဆုံးဒါပေမဲ့ချော့မော့ပြောပြီးတော့အာသူပါလာတော့ဗောနအဲ့လိုအဲ့လိုဇလဲအဲ့လိုဆိုအဲ့လိုမျိုးဘာ ready ready ဆိုပြီးတော့ပေါ့ဒီမနော်တဲ့ရတော့သူဒီဒီအတန်ပဲအဆန်ပိုင်းတော့ဟာသူနေဒီကြိုက်တာပြောအရေးပြောင်းပါနေမယ်ဆိုတာကနေဒီအယုတ်ကိုပါပြစ်တာနောက်ကြတော့အမအမေကြီးကလည်းဒီဟိုတဏီယာကနေရောက်ချဒီဆလာတယ်ဟာဒီဘက်ချမ်းကိုဆလာတယ်အချိန်အဲ့ဒီမှာကဘုလင်းကလည်း
ြောင်းနေဆိုတော့တွေးကြမယ်ဟာတွေးကြမယ်ပေါ့သူကရိုက်เสียရှိတယ်ဟာအကုန်လုံးစုပြီးချကြမှာစင်းနေဆိုအောင်ဟာကိုင်းသင်းစုအောင်လေစုမယ်လို့ရိုက်မယ်ဒါစားပြတော့နော်ဟုတ်တယ်ဟုတ်တယ်အဲ့တော့အကုန်မမွေးသေးဘူးမွေးတယ်နော်ဟုတ်တယ်ကျွန်တော်ဆိုအခုကြည့်နေကြီးတာဟောဘာကြီးလို့တွေ့ရပြန်ပြီးပါတော့နေမကြီးနေစကားစဉ်းစားတာတလားစဉ်းစားစဉ်းစားတာလေမပြောနေဘူးပြောနေဟာနားတယ်စေရိုးတယ်စေရိုးတယ်အဲ့တော့မင်းကွာအဲ့မင်းနဲ့အဲ့ကစဉ်းစားတာကိုတို့ကဒီမြန်မာပြည်ထဲမှာနေတဲ့အချိန်မှာသမျိုးကြဇလန်းတွေပဲတစ်ချိန်လုံးကြည့်ရတယ်ဒီလိုမျိုးဇလန်းတစ်ခုကိုစကြည့်ရတယ်ဟိုဉာဏ်မမီတာပဲပြောပြောတကားတကားလုံးကြည့်ပြီးဉာဏ်မမီတာနော်တကားတကားလုံးကြည့်ပြီးသွားသည်တယ်သမျိုးပဲနောက်တစ်ခေါက်ပြန်ကြည့်မှနားလည်ပဲဟာမျိုးဖြစ်သွားတော့နော်အဲ့တော့ဒီလိုဖန်တီးမှုဒီလိုအတွေးတွေနော်ဘယ်လိုရခဲ့တာလဲအဲ့ဒါလေးကိုကိုပို့ကြည့်တယ်ဒီကြော်ယိုဇလန်းကြော်ယိုလို့ဖန်တီးခဲ့တယ်လူအတွေ့အကြုံနဲ့ဖန်တီးခဲ့လေ90ရာခိုင်နှုန်းကျော်အများစုပေါ့နော်ဒီထဲမှာပါတဲ့ melody လေးတွေသစင်းစာသားလေးတွေပေါ့နော်အဲ့ဒီထဲက90ရာခိုင်နှုန်းကျော်အများစုကကျွန်တော်ဒီအနာသိမ့်ပြီးနောက်တနည်းအားဖြင့်တနည်းအားဆွေရပြီးရအာဆောင်ဝဘုံဝအချိန်မှာပေါ့နော်အဲ့ဒီအချိန်အတွင်းထဲမှာဒီရေးမိတဲ့ melody လေးတွေတချို့ဆိုရင်အဲတချင်းတော့မဟုတ်ဘူးပေါ့ဒီကြပြလူကြပြပုံစံလေးတွေအဲဆောင်းဝန်းပုံစံလေးတကယ်တကယ်အကြောင်းအရာလေးတွေပြမအဲဒီဟာကိုစကူတော့မပေါ်သေးဘူးဒါပေမဲ့လုံးလို့ရရင်တော့လုံးမယ်ပေါ့နော်လုံးမယ်ဆိုပြီးတော့စပြူးတဲ့အချိန်ကပြေးချောင်ပုံနေတဲ့အချိန်ပေါ့တကယ်လုံးပြတဲ့အချိန်ကျတော့အဲ့ဒါလေးတွေကဒီစကားရဲ့ dialogue တင်းဆောင်လေးဖြစ်သွားကြလုံးတဲ့အချိန်ကလေအဲ90ရာခိုင်နှုန်းကျော်လောက်ကအဲ့လိုမျိုးဖြစ်ခဲ့တာအခုဒီဇလန်းနဲ့မှကျတော့အခုပါဝင်တဲ့လူတွေအကုန်လုံးကဒီတချင်းအပန်တွေကသူတို့အပန်တွေပဲလားတခြားလူဆိုပေးတာအကုန်လုံးသူတို့ရဲ့ကိုပိုင်အပန်တွေဒီပဲကျွန်တော်အဲ့စပြောကြည့်ရရင်စမှတ်မိသေးတာဒီကိုယ်တိုင်ချားရမှာငါတို့ဘယ်သူမှမကြောက်ဘူးဖြစ်ပါမလားကိုကြီးတို့တရုတ်ကလည်းမဆောင်ဘူးလို့ကင်မရာနောက်မှာပဲနေကြရပါတော့အဲ့မဟုတ်လုံးမယ်ပဲပြောဟုတ်တယ်အဲ့လုံးမယ်ပဲပြောโอเคကိုကြီးအမှားပြန်ပေးပါလားဒီမှာလုံးလိုက်သေးတယ်အဲ့မဟုတ်လုံးမယ်ပဲပြောအဲ့နဲ့ชาโกยยาเลยอันเนี่ยไอ้ลูกนี่ป่าวอ่ะป่าวอ่ะกูน้องกูไหลซื้อจ้ะกูไหลซื้อแล้วติดตาเลยดิติชู่หานี่ตําไก่ตาป่าเลยเนาะฮะเออเนาะเออเนาะเนี่ยเนี่ยเนี่ยไปขึ้นมาแท้ๆเนาะกูไหลชาจ้ะกูเลตะไปตะคู่ป่าเลยลูกเยอะเลยอืมเนาะกูเลตะไอ้ดีแท้มาดีมิวสิกดีจ้ะมาตูซินดาไปได้แท้ไปตะคู่ไอ้ฟงแม้บ่เป็นมหาศิษย์ไอ้ฟงแม้บ่อะมันแน่ๆอะล่ะจนดีหาจัดတော့โหมโหมาตะลงดีมาตะลงเนี่ยดีน้ํามาไล่ย้ายหนีจักตัวไหนกูนี่สิပြောလို့မကောင်းပြောလို့မကောင်းဤကန္နာนี่ကျွန်တော်တို့မိုးဆုံးเนี่ยအတန်လေးဂျေးဆိုတာဂျေးဟာလုံးဝမင်းနေရာကိုတော့ပေးရနော်ဆွားရောဟာစတော့ဟိုပါတဲ့နေရာပေါ့နော်အဲအတင်းဝင်ဝင်ပြောတာနော်သူ့လည်းမပြောခိုင်းဘူးတို့ပါလေဘယ်ဟောက်ဝင်မယ်ဆိုတာဘသူကမှမသိဘူးဘသူကမှစိတ်မဝင်စားဒိုက်တာကိုယ်နဲ့လည်းသိကြမှာသိဒိုက်တာစိတ်မစင်စားတာဘူးအကိုပါဖို့အဲ့မကိုတော့တဝေးကိုပံ့ပိုးတဲ့နေရာဒီပါလေတော့ဘသူပံ့ပိုးတဲ့နေရာမှာပါတယ်ဒီတဝေးတော့ကြုံလုံးကြတဝေးရပြီးသွားပြီရေးပြီးတော့ရေးပြီးသွားပြီဆိုတော့အဲ့ပေါ်မှာဒီတဝဲလေးချုံလုံးကြွလာတဲ့နေရာမှာတော့ပါတယ်ပြတော့ကိုအခုချိန်မှာမြုပ်ခွက်နေပဲပြောတော့ဟုတ်တယ်ဟုတ်တယ်ကိုထပ်တည်ကျင်တာအောင်လုံးမင်းသားကြီးအမင်းသားကြီးအောင်လုံးကဒါရင်တယုတ်ဆောင်ဘူးလားဘယ်ရွယ်တဲ့တယုတ်ဆောင်ဘူးလဲဘာတွေဟဲတဲ့စိတ်ဝင်စားမှုရှိတာဘာကြောင့်ဒီလောက်ပြီးပြီးပြင်းပြင်းတယုတ်ဆောင်နိုင်ခဲ့လဲအဲ့ဒါကိုပြောပြအောင်အာကောလုံးဒီစစစင်းစားပြီးတော့တွေ့ကြရတာပြောရတယ်မဟုတ်အဒီပြနေမှာသူအကျော်ရှိလူကြီးကလူကြီးကမေးလို့ဆိုပြီးရိုးရိုးတသေးပြောနေကြမလို့လောက်လေကြီးလောက်လေရဲတီကြီးကြီးဘာကြီးလဲဒီလိုလေဒီလိုလေအေးလေအဲ့လိုမျိုးကြီးရဲတီကြီးနဲ့ကဲရရပြောတော့မှန်ကမှန်ဒီလိုဘာလို့လဲပါလာသူကလည်းကျွန်တော်လည်းအဲ့ဒါသူကကိုလင်းနဲ့စကားပြောတော့မှတိတာလေဘုရားကိုလေးလေးမပြောဘူးကိုလေးကဒီကတော့တခြားလူတွေ
啊，差没了，好了，没有了，清楚啊没了，哦，那清楚了就完了不了，嗯，这个好啊，那那不能进他，好，哎，表上了，对了，哎，对对对，呀，不慢慢呀。กูจะยังนั่นมันเนี่ยไปยังเดี๋ยวสองนาฬิกาไม่รู้พูดเนี่ยเดี๋ยวสามนาฬิกากูงัวแต่กูเดี๋ยวสองนาฬิกาไม่รู้ไม่รู้ไม่รู้ไว้หน้าอะไรจะเดี๋ยวไม่ได้บอกไม่ได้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 โอเคโอเคไม่ได้ก็ลบเยอะแล้วเดี๋ยวนี้ลบเยอะแล้วกูเปล่าว่าตัวเชื่อสัวไหมเนี่ยกองลงนั่นเหรอจนชิ้นส่วนนอกวันละไปแล้วไอ้หนึ่งตัวชิ้นส่วนเนี่ยหมูเลยเกี่ยวสองมาสองไปแล้วอู้ดีมันพิ้วเนี่ยดูเลยจนตะข้ามาเลยไอ้หนึ่งเลยว่าพิ้วเลยแล้วหมูสุดท้ายยังยังเปลี่ยนตัวไม่ได้เปลี่ยนตัวไอ้จนเนี่ยตัวชิ้นส่วนจนตัวจนพี่ตัวจนตัวเกี่ยวสองมันเนี่ยเนี่ยลีตัวตามูเลียนเนี่ยพี่เนี่ยเลยลีเลยตัวจนว่าไม่พิ้วเราก็เท่านั้นแล้วปลุกมาไม่พิ้วนั่นกูเลยบ้ามันลูกตัวไม่อู้ดีลูกไม่ได้ตัวชิ้นที่มันก็อ่ะช่างจ้าช่างตัวตัวตัวอยู่จู่ซะซะบ่ามันไม่ดีกูเลี้ยงเจ้าเจ้าแล้วเจ้าอ่ะตัวน้าท้องจริงอ่ะกูอ่ะเลี้ยงส่งไลค์ก่อนเนี่ยหมูอะแจ้ไลค์ไก่นะไลค์เดียวเดี๋ยวรู้มั้ยเดี๋ยวรู้มั้ยเดี๋ยวรู้มั้ยเอาไปมั้ยสุดแล้วเนี่ยกล้องมันไม่เข้าตะยุส่องไข่น่ะไอ้เหล่านี้ก็เปียวรู้มั้ยเปียวรู้มั้ยเปียวก็พอแล้วย้ายไปเลยจ้ะกูเลี้ยงเจ้าเลยเจ้าเลยรู้มั้ยเปียวแต่คงไม่เปียวไม่เปียวแต่ที่จะซินได้เลยอ่ะช่ามั้ยจ้ะช่าสอจ้ะเราสอแล้วจนว่าไอ้เตียวส่องไหนไปไม่ตีแต่คาจาบ่มันน้ําเลยคาจาตลอดๆๆอยู่แค่แกเสร็จไม่บ่เนาะอ่ะไม่แหละอ่ะใช่ไม่แหละกูชื่อว่าล่ะกูโกเล่นเนาะกอมมิ่แม่ก็ไม่ถี่ซ่าเนาะอกงว่าบลูลีบลูลีบลูลีบ่บลูลีนี่บลูลีตัวบิ้วจ๋ากูตลอดๆเชื่อกูเนาะเลยไปบ่าล่ะกูบลูลีเออบลูลีอ่ะอ่ะอีอ่ะเนาะอ่ะกูกอมมิ่แม่รู้กูหนีบ่าย้ายนี่ไอ้ไอ้วงไว้ตอกชอกชื่อกูเนี่ยก็จะตะแกตะแกตะแกหนีไปอ่ะรู้ป่ะตะแกนี่ตะแกช่วยนี่แหละอยู่นี่ป่ะเนาะจนว่าจะတော့ไอ้กูโมยี้เนี่ยนอกแท้หนีกูเดียวเนี่ยจนเนี่ยอ่ะไอ้นี่กูအဆူဆူဆူနဲ့အဲ့ကင်မရာနားမှာလေးဟိုဝိုင်းဒီဟာကြီးတော့ကျွန်တော်ကခေါင်းစားရပါတော့အများစုသူအားလုံးရှိနေချိန်ကြားမှာတော့ဒီကိုယ်မျိုးရည်တော့ပဲဒီစာကိုဒီအဲ့ဟွာပေါ့ဘလို့ထင်းနေဘလို့မျိုးလေးဟိုဘလို့မျိုးပြောရမဆိုပါဗျာဟိုဟာဒီအေးမင်းဒီနေရာဒါတော့အဲ့ဆိုမင်းရောဒါတော့အဟိုဝမ်းမရမှာဆိုတော့ဘလို့မျိုးအထာတွေမရှိဘူးပြီလားအထာရီမရှိဘူးအမင်းအဲ့ဒါကြီးတော့လွဲတယ်အမင်းဒါကြီးကဘလို့လူရောဆိုတာမျိုးမဟုတ်ပဲနဲ့ကိုအောင်မြတ်ကြီးတို့အဲ့နမကသူရံပြီးတော့ပါပြီးနေရတယ်တကယ်ကိုဒီတန်းမှာစူစင်းမှုနဲ့လေပြအဲ့စင်တော့ဒါကြီးကဘလို့သိမှထင်တယ်နော်ဆိုတဲ့ပူပေါင်းပါဝင်နဲ့အကြံပေးမှုမျိုးဆိုတော့လေပြအားလုံးကပျော်သွားကြအဲ့ပျော်သွားကြတဲ့အားကြီးလည်းပါတယ်အောင်မြတ်ရောက်လာတဲ့ဟာတို့အားပျော်ရတယ်ကိုမြတ်ဆိုတော့ဘေးကနေပျော်ပျော်ပြတာဟုတ်ကွန်လုံးဒီနေရာလေးဆိုလို့ရှိရင်ဘယ်လိုပုံစံလေးဘယ်လိုပုံစံလေးအတူတူပြောပြတယ်ကိုလင်းတို့ပြောတာကြတော့ခံစားမှုကိုပြောတယ်ခံစားမှုဒီဇက်ပေါင်ရဲ့ခံစားမှုကိုတော့ထိထိမိမိပြောပြတာပြီးတော့အဲ့ဒါဒဲရောက်တယ်ကျန်တဲ့အလှူရှားမှုတွေကတော့အဲဒီကွန်မြူနတီပြောလိုမျိုးပါဒါပေမဲ့တကယ်တမ်းကြားတဲ့ခါကျတော့လေကိုကခံစားမှုနဲ့ပဲဘာမှဟိုသူတို့ပြောတာလည်းခေါင်းနဲ့မရှိတော့ဘူးပြီးတော့ဟာဒါကနားတောင်းဘူးဟာသူတို့ပြောတာနားလုံးပါတယ်သူတို့ပြောတာလေလေးကြီးတို့ချက်ချင်းလည်းမပြောတယ်ဟာဟုတ်ကဲ့ကျွန်တော်မပြောဘူးဒီဟိုဒီပဲအဆင်မပြေဘူးကျွန်တော်ပြောတယ်မလုံနဲ့ဒီနေ့ပွဲကိုမနေ့ကတိုင်းနဲ့တိုးကြတော့မှအိစာဟိုမနေ့ကတိုင်းမင်ထားတဲ့အတိုင်းလေဟိုမနေ့ကတိုင်းမင်ထားတယ်ဟိုရေးကြည့်တယ်ကိုလေးကတော့ပြောတယ်ဘိုက်စာဘိုက်စာအကြီးစင်းစားနေရတာပြောဖို့ဟုတ်တယ်ဆိုတော့ကျွန်တော်ပုံမိုးပိုင်းကိုစိတ်ဝင်စားတာတပည့်ဘိုက်စားတာဘိုက်စားတော့မဟုတ်ဘူးကျွန်တော်တို့ဟိုကိုလင်းကိုမေးကြည့်တယ်လေကင်မရာတွေကြည့်ရတာနဲ့ကျွန်တော်ကင်မရာနဲ့ရိုက်လို့ရှိရင်ကိုကောင်းပါလေအဲဒီတော်လိုင်းကြီးမှာရိုက်နေတဲ့ကျွန်တော်တို့ဟိုပြည်သူလဲလက်ခံတဲ့နိုင်ငံတကာလဲလက်ခံတဲ့ရုပ်ရှင်ဒီမှန်သမျှဟာအဲတော်တော်များများဟိုကောင်းမွန်တယ်ဗျာဟိုဘက်ကအကောင်ဒီအမှုပညာတည်နေတဲ့အကောင်တွေနဲ့ဆိုကြားစီပြီအဲ့ဒီကမှာကင်မရာနဲ့ဆိုပိုကောင်းမယ်လို့ပြောတဲ့အခါမှာကိုလင်းကလုံလောက်တဲ့ light တွေမရှိဘူး။လုံလောက်တဲ့ light တွေမရှိတဲ့အခါကျတော့ကျွန်တော်ဖုန်းနဲ့ရိုက်ပစ်တယ်။နောက်ဆုံးစာတန်းထုတ်ရတဲ့အချိန်ကျွန်တော်တို့ iPhone 13 Pro ဆိုတဲ့အခါမှာအများနဲ့7000ထားလောက်တယ်။လက်ကိုတီးရတယ်ပေါ့နော်။ဒီကောင်3000ရှိပြီကျွန်တော်ကြည့်လိုက်။အဲ့မှာကိုမိုးရဲ့စူးစမ်းအထောက်အပံ့ကဒီဖုန်းနဲ့လုံရှင်တကားဖြစ်ဖို့အတွက်ဘယ်လောက်စူးစမ်းရလဲဆိုတော့သိချင်တယ်။အဲ့မှာကိုမိုးကြီးကပြောခင်လေကျွန်တော်အရင်ဆုံးတစ်ခုလေးနည်းနည်းဝင်ပြီးပြောရရင်တကယ်တော့ဒီသွေးကားပါကျွန်တော်အားလုံးကြည့်ပြီးဦးလေးတိုင်းလည်းပြဦးလေးတို့ပြကြည့်ပြီးတဲ့ဒီသွေးရဲ့ကားရဲ့
ဒီပညာပိုင်းကိစ္စတွေနောက်တဲ့ဒီဒီယိုမီပိုင်းကိစ္စတွေဒီမှာအဲ့ဒီအယုတ်ဆိုတဲ့ဒီရုပ်ရှင်ဖင်မူဗီအဲ့လိုမျိုးခေါင်းစဉ်တစ်ခုအောက်ကဒီပညာပိုင်းနဲ့လာတရားကိစ္စတွေတော်တော်များများကကိုမိုးနဲ့နောက်တဲ့ကျွန်တော်တို့ဒီအရင်းချာမိတို့ငွေချင်းတယောက်ပဲထားပါပေါ့နော်သူတို့ရဲ့အားသိုက်တို့မှုအများကြီးကြောင့်ဒီလိုမျိုးကျွန်တော်တို့ကြည့်တဲ့လူတွေတဲ့နှလုံးသားတွေရောက်တာတွေဒီပုံမှာမိမိတခါကြည့်ပြီးတော့ထိုက်ကြည့်နေတာကြီးကအများကြီးပါတယ်ဒါကတော့ကျွန်တော်ကိုမိုးမပြောခင်ဖြစ်စပါဘာဖုန်းနဲ့ရိုက်တယ်ဆိုလုံးဝဖြစ်နိုင်တဲ့ဟာကြီးဟုတ်တယ်အကိုမိုးအဲ့ဘက်ပိုင်းကြီးလည်းပြောပြပေးပါဦးဟောဟိုကလေဖုန်းနဲ့ရိုက်တယ်ဆိုတာဟိုခုနကင်မရာကြီးရှိတယ်ဆိုတာလေတကယ်တော့မရှိဘူးပေါ့နော်ကျွန်တော်ဒီဘက်တော်လိုင်းဘက်ဖြစ်လာတယ်ဆိုတော့ပုံကဟိုတိတိကျကျဒီမှမရှိဘူးကင်မရာဆိုလည်းတကယ်တမ်းပြောရင်ဟိုမရှိဘူးကင်မရာနဲ့ပတ်သက်ပြီးပြာစုကင်မရာပေါ့နော်ပြာစုကင်မရာကင်မရာတွေဟိုကစ်လန်းစေးတွေပါတာလို့ဆိုတော့ဆိုတော့နောက်ပြီးတော့နောက်တစ်ခုကကြတော့လေဒီဘက်ဒီတော်လိုင်းဘက်မှာဟာလေအမှုပါလာတဲ့ဒီ crew တွေဘာတွေကလဲနေတာပေါ့နော်ရှိတော့ရှိတယ်ကျို့ဆိုရင်တော်တဲ့ဝင်သွားပြီးတော့တော်တဲ့မှာဟိုဟိုတိုက်နေတဲ့ရဲဘော်တွေဖြစ်သွားတယ် crew တွေဖြစ်နေတယ် AC ပေါ့နော်ဒီတော့နောက်တစ်ခုဆိုလို့ရှိရင်လည်းဥမာဟိုလူကအရန်နေတာပေါ့ကျွန်တော်တို့ဘက်မှာနေမရှိဘူးမဟုတ်ရှိတယ်နေတယ်နေတဲ့အခါကျတော့ resource မရှိတဲ့အခါကျတော့ကျော်ဒီကျွမ်းကျင်မှုတွေပါရဒီအဲမှာပါတဲ့ crew တွေပေါ့နော် crew တွေဆိုရင်တဝေးတွေမှာပါတဲ့ crew တွေအကုန်လုံးကဒီဘက်ကိုရောက်လာတဲ့အချိန်မှာဒီပညာအစ်စ်ကိုတင်ပြီးတော့ဟာတကားမှဒီအတွေ့အကြုံဒီတော့ရရင် crew ဟိုတိဥဆောင်ဘက်မှာလည်းမဟုတ်ဒီဘက် crew ဘက်မှာဆိုလို့ရှိရင်လည်းသူတို့ဒီအစ်စ်တွေပဲအကုန်လုံးကဒီဘက်ပိုင်းမှာဝင်လောက်ကြတဲ့ခါကျတော့ကျွန်တော်ကအဲခုနကပြောတဲ့ဟိုကျွန်တော်တို့နဲ့ဟိုကျွန်တော်တို့ရဲ့ဟိုပါเนาะဒီနောက်ထပ်ဒီ cinematography တယောက်နဲ့ဟိုအဓိကဟိုပြတဲ့ချက်မှာကျွန်တော်တို့ဟိုပစ္စည်းတွေရောပါတော့ပြည့်စုံလို့မရှိဘူးဒါပေမဲ့ကိုလင်းပြောလိုက်တဲ့ကိုလင်းဒီကိုလင်းရဲ့ zack ကိုလင်းရဲ့ကိုလင်းလိုချင်တဲ့ဟာတွေကိုတော့ကျွန်တော်ဘက်ကတော့တက်နိုင်ဘူးဖြည့်ဆည်းပေးခြင်းတယ်ဖြည့်ဆည်းပေးခြင်းတဲ့ခါကျတော့ဘလိုမျိုးနဲ့ဟိုဖြည့်ဆည်းမလဲပေါ့အလွယ်ဆုံးဖြည့်အောင်ဖြည့်ဆည်းမလဲဆိုတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးမှာကျတော့ကျွန်တော်ကဒီဖုန်းတွေလည်းရှိတဲ့ခါမှာဖုန်းတွေရဲ့အားသာချက်ပေါ့နော်အဓိကအားသာချက်ကိုဟိုကိုလင်းနဲ့ဟိုနဲ့အဲ့နောက်တဲ့ဟိုနဲ့ဟိုစီနီမာကိုပဲလည်းဆုံးဖြတ်တယ်ဆုံးဖြတ်တဲ့ခါမှာကျွန်တော်ကဟုတ်တယ်ဒီတိုင်းကိုကျွန်တော်ဆက်သွားမယ်ဆိုပြီးတော့ဟိုဒီဒါကိုကျွန်တော်လည်းသဘောတူတယ်ပေါ့နော်အဲ့အတိုင်းဆက်သွားပြတယ်သွားပြတဲ့ခါကျတော့ဟိုဟိုအခက်ခဲရတော့ဒီလိုမျိုးပေါ့နော်အခက်ခဲလေးရတော့ဟိုဖုန်းနဲ့ရိုက်တဲ့အတွက်ဟိုအခက်ခဲလေးလည်းရှိသလိုဟိုအားသာချက်ကိုလည်းကျွန်တော်ပြန်တုံးရတာပေါ့ဒီဖုန်းကဘာလဲအားသာလဲဆိုတဲ့ဟာမျိုးကိုပြန်ရှာပြီးတော့ဟိုပြန်တုံးရတာလည်းရှိရပေါ့နော်ဒါလေးရတော့ဟိုအတွေးကြုံတစ်ခုပေါ့နော်ဒီဖုန်းနဲ့ဟိုဖုန်းကိုကျွန်တော်ပြန်တုံးတဲ့ဟာရဲ့ aesthetic ပေါ့သူ့ရဲ့ aesthetic ကိုကျွန်တော်တို့ဟိုရှာဒီကားမှာကျွန်တော်ရှာရတယ်ပေါ့နော်အဲ့လိုမျိုးပေါ့ဟုတ်နောက်တစ်ခုကလေဟိုကဒါဂျီကူရီတို့เนาะဒီမန်သာတဲ့တို့เนาะကိုလင်းတို့ကအနေနဲ့အများတော့เนาะအတွေ့အကြုံရှိပြီးသားလို့ဖြစ်နေတာเนาะဘာလဲဆိုတော့တော်တော်လေးခီးရောက်ပြီးဥပမာအောင်လွန်းဒီအတွေ့အကြုံရှိဒါပေမဲ့ကိုလင်းနဲ့တူဟိုတူနေလာတာကြာပြီเนาะလာပိုင်းနှစ်ပိုင်းအဲ့လိုရှိလာတော့အနာကပ်ပြီးနေလာတော့အနေနဲ့အများသူနားလဲနေနောက်တစ်ယောက်ကကိုကအောင်မြင့်မြတ်ကြီးပေါ့เนาะဟိုဘက်မှာတေဦးဆောင်ခဲ့ရတာ ਨੇ ဒီဘက်မှာတေဦးဆောင်ရတာ ਨੇဘလို့ kwa သွားလဲအဲ့ဒါလည်းညီလေးချက်တော့ပြောပြောတေဥဆောင်တာကတော့အဲ့လိုကြီးဟိုဘက်မှာရှိလို့ဒီဘက်မှာရှိလို့ပစ္စည်းရည်စုံလို့မစုံလို့နေတော့မဆိုင်ဘူးပေါ့နော်ကျွန်တော်တယောက်တည်းခံယူချက်ပေါ့နော်ကျွန်တော်တန်တဲ့ဟိုလွာတွေတခြား perspective တွေဘာတွေမဟုတ်ကျွန်တော်ရဲ့ personality perspective တွေကခံစားမှုပဲတေဥဆောင်ဆိုတော့ပြောအကောင်လုံးပြောလို့မျိုးကိုလင်းနဲ့စကားပြောရပါတော့ကျွန်တော်အစော်ကြီးတွေကကျွန်တော်တို့ကဘာဟိုအကျင့်တစ်ခုရှိတယ်ဆိုတော့တေဥဆောင်ပြောင်းမဆိုရိုက်တော့မယ်ဆိုလို့ရှင်ဒီကားကိုဘယ်သူရိုက်มาလဲကျွန်တော်တို့ဘယ်သူခိုင်းมาလဲဟောကျွန်တော်တို့ဘယ်သူခိုင်းมาလဲဒီဇက်အရာကျွန်တော်ဇက်အရာအများကြီးစဉ်းစားတယ်လူတွေဘာတွေဒရိုက်တာတွေဘာတွေဟိုနာမည်ရှိတာမရှိတာတဲ့ဇက်တစ်ခုဟိုဖြစ်တဲ့အခါကျတော့အခုကိုလင်းနဲ့တွေ့တဲ့အခါကိုလင်းကရိုက်ကြမယ်ဆိုကိုလင်းနဲ့ဇက်ပြောအဲ့လိုပဲဘာကိုလင်းရဲ့ story ဖြစ်နေရောကျွန်တော်ကိုလင်းနဲ့စကားပြောမှရအောင်ဒီက one of the character ဖြစ်တဲ့အတွက်ဒီ character တစ်ခုကိုနားလည်ဖို့ဆိုတာသူ့ဖန်နေတယ်ကျွန်တော်စကားပြောမှရအောင်ဆိုတော့ဟိုတချို့ခါကျွန်တော်ယူလာမှာအရင်တော့ဆိုရင်လို့ကားရိုက်မရိုက်ဖြစ်တာရင်များအဲ့လိုပဲဒါကန်လန်းတဲ့လူတွေနဲ့လို့စကားပြောကြည့်တဲ့ခါကျရင်သူတို့ပစ္စည်းမဟုတ်ဘူးဗျာသိလားသူတို့ဖန်တီးထားရဆိုရင်မဲ့လေသူတို့ကိုယ်တိုင်လည်းမသိတဲ့ဟာတွေရှိတယ်အဲ့ဒါမျိုးကြောင့်အဆင်မပြေဘူးအဓိကအဲ့ဆိုပြောလို့မျိုးကိုလင်းနဲ့စကားပြောတဲ့ခါကျတော့ဒီဟာအကြောင်းနားလဲဝါလဲပြောဒီမှာရှိတဲ့လူတွေနဲ့ကလည်းတစိမ့်မဟုတ်ဘူးဗျာနေကြတယ်အဓိကကျွန်တော်တို့ဒီကားရဲ့အားသာချက်အဲ့ဒါလိုပဲကျွန်တော်မြင်တာကျွန်တော်တို့အားလုံးကတိုးဆောင်မှုနဲ့မဆောင်မှုနဲ့ဆိုတာကြီးကလုံးယူလို့ရရဗျာ
ဟိုအဓိကအားလုံးကနူးနူးနူးညီကိုလို့ဖြစ်နေကိုအောင်လုံးတို့ကျွန်တော်တို့ကိုစီစီတို့ကိုလင်းတို့ဆိုရောက်လာတဲ့အခါအဲ့တော့ကိုလင်းဆိုရောအဲ့တော့မှစုံပြစ်ဟုတ်ပါအမနော်အဲ့တော့မှစစုံပြစ်တယ်အဲဆိုတဲ့အခါမှာတူတူနေကြတာတူတူနေကြသူကိုနိုးလာတဲ့အချိန်မှာကိုလင်းကတခြင်းနေတည်နေညာတို့ဂိမ်းနေစောကြအဲ့လိုမျိုးပေါ့နော်တခြားကိစ္စတွေတိုင်မြင်ကြပါစင်နယ်ကိစ္စတွေတိုင်မြင်ကြတော့အခက်ခဲတွေဘလို့ပြေရှင်းကြမလဲပါမယ်အဲ့လိုညံ့ဖြစ်နေကြတဲ့အခါကျတော့ on set ပေါ်ရောက်သွားတဲ့အခါကျတော့ကိုအောင်လုံးကြီးလည်းအစ်စ်လို့သူမခံစားရတော့မြင်တဲ့လူတွေအားလုံးကဒီကဘယ်လိုပဲဖြစ်နေဒီကခွင့်မရပါဘူးလေတဲ့ဘယ်လိုလဲဖြစ်နေဒီကဆိုတရုတ်ဆောင်ခြင်းမဆောင်ခြင်းအဓိကမဟုတ်ဖြစ်သွားတာအမှကျွန်တော်တော့ဘာဖြစ်တော့လဲဆိုတကယ်ပဝင်းရှင်တကူကျွန်တော်တို့ဖြစ်နေတဲ့ပဝင်းရှင်တကူယုံကြည်သွားတာကြာကျွန်တော်မြင်တာကတော့အကုန်လုံးဒီဒီကားမှာပါတဲ့လူတွေအစ်စ်တွေပါတယ်အခုမှစမြင်မှုရဲ့လူတွေရောတခါမှတရုတ်ဆောင်မှုရဲ့လူတွေကောင်လေးတွေအကုန်လုံးညီတွေညီမတွေရောက်လာကြတဲ့အချိန်မှာအားလုံးဒီဘာလို့အဆင်ပြေနေရလဲဆိုတော့ဒီပဝန်းကြီးကိုယုံသွားတာပေါ့နော်ဖြစ်တည်နေတဲ့ပဝန်းကြီးကိုယုံသွားတဲ့အခါမှာတောင်းတော့လင်းနေတာဘူးတကချိတ်နေကြမလို့အဲဒီမှာကိုလင်းရဲ့တခြင်းနေနဲ့ကဒီကာရက်တာကိုတည်သွားကျွန်တော်ကတခြင်းနေဆိုနေယုံနေတယ်ကာရက်တာတွေကိုယောက်သွားတာဒီမြူထွေးပြီးတဲ့ပဝန်းကြီးတွေတခုကပိုဖိုင်းသွားတာဆိုတော့အဲ့ဒီဟာအဓိကကျွန်တော်တယောက်တည်းနဲ့မဟုတ်ဘူးဘာလို့ဒီမှာတေဦးဆောင်ရတယ်မဆောင်ရတယ်ဆိုဘယ်နေရာမှာဖြစ်ဖြစ်ရုပ်ရှင်တကားဖန်နေတဲ့နေရာမှာအကြီးကြီးဆုံးကအဲ့ဒါပဲဆိုတော့အဲ့ဒါကြောင့်ဒီမှာဒီအဖွဲ့အစည်းကအဲ့လိုဖြစ်နေတာဆိုတော့ကျွန်တော်တို့ဘက်ကလူမညာဖန်နေဖို့ဟုတ်တယ်ဘက်ကကျတော့ကျွန်တော်တို့ရိုက်ကူးရေးရှိပြီဆိုမင်းသားဘယ်ချိန်မှလာလာလို့ဒီကဘယ်ချိန်မှလာဟုတ်ဘက်မှာကျွန်တော်တို့ကဒီ Flint Industry ကလည်းတေချာကိုတိဆောက်ထားတာမဟုတ်တဲ့အခါကျတော့ကျွန်တော်စနေကြဖြစ်အောင်ပြန်ဒီဆောက်ကြတဲ့အခါအဲ့ဒါတွေရှုပ်ကြတာပေါ့နော်အဲ့လိုဘိုလ်လူကိုစောင်းရတယ်လူကိုစောင်းရတယ်ဒီ script ဖတ်တဲ့အချိန်မှာဆိုရင်လည်းဘိုလ်လူနဲ့မတည့်တာ respect မရှိဘူးဟုတ်တယ် run of respect မရှိဘူးရိုက်ခွင်းမှဆိုလည်းအဲ့လိုပဲကျွန်တော်ကဘယ်လိုအခြေအနေဘယ်လိုရုပ်ရှင်ရိုက်တဲ့အခါမှာဘယ်လိုအခြေအနေဘယ်လိုဟာပဲဖြစ်ဖြစ် तू က stay နဲ့ character ပဲဖြစ်နေရမယ်အခြေအနေမျိုးကဒီမှာဖန်နေယူစရာမလိုအားလုံးကဖြစ်နေတာဆိုတော့ဒါရန်တန်ဖို့ရှိတယ်အဲ့ကြောင့်ဒီကားကမိုက်တာဟိုဒီကဒီဘယ်6000တော့ဆိုတော့ဖတ်ဖို့ပဲတော်တော်ဖြည့်တတ်တယ်ကျက်လာမင်းကတိုင်မင်းလားမင်းကရိုက်ဖို့လို့ဒီသဝေးနဲ့ပတ်သက်တဲ့ဟာတွေမှာခင်ဗျာပြလိုက်တာအေးဟာတော့သဝေးနဲ့ပတ်သက်တဲ့ဟာတွေမှာခင်ဗျာအခုကျွန်တော်ပြောနေတဲ့အချိန်မှာကိုကိုရှင်းပြတာအားလုံးတပုတ်ဟုတ်ကဲ့အဲ့ဒါတချို့ဟာကတချို့ဒီသဝေးမှာတချို့ဟာတွေအရန်ထူးဆန်းတယ်ရုပ်ကတည်းကမပါဘူးလေလို့ဒါပေမဲ့ပိုစတာမှာပါလားပိုစတာမှာပါလားတရေချောက်ကတရေကားမှာလေတရေကားဟုတ်တချို့ကိုဟာလေးကြောင့်လေလူအားထက်ပုံပြီးပြောပါတယ်ပြောပါလေမမေ့ရသေးဘူးကိုအဲအဲမပြောနိုင်ဘူးကိုကဒီတဝဲမှာစိတ်ဝင်စားဆုံးတယောက်ကသူပဲဒါကမှဘလို့ပါဝင်ဖြစ်တာလဲခြေခြေတွေတွေ့ရနော်ဘလို့ဆိုလဲကျွန်တော်ရှင်းစားလို့ရတခုရှိတယ်နော်သူခွန်စားဒီစကားမှာသူဘလို့ပါဝင်လဲတော့မသိဘူးဒီနေ့လာတာတော့အင်းကြီးရတယ်ညီနဲ့ခေဖြစ်သွားတယ်ဟုတ်တယ်ဒီနေ့နေ့ဒီဘောင်းမီပါသေးတယ်ဟုတ်တယ်ကျွန်တော်တို့ဒီကပြင်တော့အင်းကြီးပြန်သိမ်းတယ်မဟုတ်ဒီအင်းကြီးကဒါကျွန်တော်ရိုက်ချိန်တယ်ရိုက်ချိန်ပဲချိန်ချွေးချွေးပါလေချွေးချွေးချွေးဘာမပြောလဲပြောသေးလားပြောပါကူလက်ကူလို့ပါအောင်မျက်နာကတော့တော်တော်ရဲနေတာကြိုက်ဖြစ်တယ်ဆိုတော့ဒေါ်လန်ရုပ်ထဲမှာပါဝင်တဲ့အနေနဲ့ပေါ့ဘူလုတ်ပေးနိုင်တာပါရှိတယ်ဒါလုတ်ပေးနိုင်တယ်ချဆိုပြီးချတာပဲရှစ်တက်ကောင်းအောင်ဆိုလည်းမောင်းတာပဲဟုတ်ဟုတ်အဲ့တခွန်းကတကယ်တမ်းအတူဆုံးနဲ့ကြိုက်ရဆုံးဒေါ်လန်ရေးထဲမှာဒီဇက်ကားရိုက်တာကဒါဒေါ်လန်ရေးပဲဆိုတော့ဟုတ်တယ်တော့ကိုတော့မယ်ဆိုတော့ဟာမျိုးလုပ်တယ်ဒီစကားတော့အတူဆုံးနဲ့ကိုကြိုက်ဆုံးပဲအဲ့စကားကသူများပြောပါသည်ဘာပြောလဲတော့တချို့တွေကမကြိုက်ကြဘူးလေဒီတော့ကျွန်တော်ပြန်လာခဲ့မယ်ဦးလေးတို့အရင်ညှိလိုက်ပြီဦးလေးတချို့တွေကကြိုက်ရင်းစားခဏနားလိုက်မယ်ဦးလေးတို့အများကြီးပြောဖို့အိတ်ပြီးတော့အားစုကခင်ဗျားဆိုတော့အားကြောင့်အိတ်ပြီးတော့အားစုနေဒီလေးဟာညာတော်တော်တင်ထားတာတော့ပြန်ရိုက်ချတယ်ပြန်ရိုက်ချခဲ့ပြီးတော့နောက်ဆုံးကြံတာတော့ကိုတို့အသက်ကြီးဆုံးပါနော်ဟုတ်တယ်ဟုတ်တယ်အဲ့တော့ရည်လာမလို့ရဟိတော့ကူသားလေးကူသားလေးနော်ဦးသားလေးညီလေးကကိုအတိတယ်နော်ဘာလဲဆိုတော့ကိုနဲ့ဆမိတ်ဆက်တယ်ကွာဟိုလူမှုပေါင်းစပ်ဆက်ဆံရေးညံ့တယ်ကိုကောင်းမကောင်းညံ့တယ်တကယ်ဘော်ရေးတဲ့ဒူတိုင်းအားလုံးမှာတောက်တို့မရလိုက်လို့ပြီးစိတ်ကောက်တတ်တာလေးတခုပဲအဲ့တော့ကြည့်လိုက်တော့ကုမ္ပဏီရုပ်လေးလက်သန်းသန်းလေးနဲ့ကိုသားကြီးစတိုင်နဲ့လည်းပြောဟိုခင်သွားတယ်ခင်သွားပြီးတော့ဒီစကားမှညီလေးကကိုတွေ့နေတာလှုပ်တွေရှုပ်ကားတွေမောင်းပို့ညီလေးတယောက်ဆောင်လိုက်မယ်မထင်ဘူးဒါကိုအမှန်တိုင်းပြောတော့တောက်ထုံမရတင်နေအောင်တောက်ထုံမရဘာရိုင်းလဲကွာဒီဥပဒေရုပ်ကိုကိုသားကြီးတင်လေပြောကိုသားကြီးတူတယ်ဆိုတော့တောက်ထုံမရဘူးတင်နေတာတဲ့လိုဝင်ရတာလိုင်းနေလို့ဂျန်တဲ့ကိုစီးတော့ပြိသက်ဂျန်တဲ့ကိုစီးတော့ဝင်ရအဲ့တော့တကယ်တယောက်ဆောင်တဲ့အချိန်မှာညီလေးကတော့ဒီအောင်မြတ်တို့
အောင်နုံးနုံးနဲ့နော်ရက်ဆဲလို့နော်တကယ်နာမည်ကြီးတဲ့သူတွေရောမကြီးသေးတဲ့သူတွေရောနဲ့သွားနင်းလားငါလားပေါ့နော်သူလည်းမသိဘူးပေါ့ကိုတေယုတ်ဆောင်ရတဲ့အခါမှာကိုကြည့်ဒီကိုပြောတာတော့များပါကြီးများပါကြီးတော်တော်များနေပြီများပါကြီးဆိုညီလေးပဲရောက်10မိနစ်ပြီဗျာရောက်10မိနစ်ပဲကို10မိနစ်ပဲကိုတော်များပါပြီကိုနောက်တစ်ခါကန်ဆာနောက်ကန်ဆာကာမရတာမကောင်းဘူးကဲကဲဒီလိုပြောပါကြီးဒီအတီးပြောကျွန်တော်ဘာပါပါဝင်လာတာတွေပါဝင်ပြတာတွေကြောင်းလို့လဲလိုက်ပြီလုံမိတာတွေအပြောင်းလို့ရောင်းလဲလိုက်ဒီအဲဒီကတော့အကူပါပဲကိုလေးပဲပေါ့ကျွန်တော်စမတ်ကစပြီးတော့ဒါစမတ်ကတော့အမှန်တကယ်ကျွန်တော်ကအဲ့လိုပဲဦးဇိုးကပြတာပေါ့နော်ဒါပေမဲ့ silent road ကျကိုမိုးက credit မှာ production assist တဲ့အဲ့တော့နဲ့ကသူကသိထားတာနောက်တစ်ခါတော့ငါညိုက်ပြီအဲ့ဒါအဲ့ဒါပြောနေတယ်ကိုမိုးကနေပြစီးတဲ့ဒီက production system okay ပေါ့နော်ဒါကလည်း silent road ပေါ့အာ production system CC ပေါ့ဒီလိုလို system ဆိုတော့ production manager ကဘာလုပ်လဲသူပဲလေအဲ့ဒါဘာလို့ဒါမှလုပ်မရလဲသူခိုင်းတာဘာလုပ်လဲသူပဲလေသူခိုင်းတာလဲသူခိုင်းတာဘာလို့သူပဲအဲ့ဒါနေမှာတော့နောက်တော့ရိုက်ကြမယ်ဆိုတော့ဟုတ်ဘယ်ရတယ်မင်းငါကြာအမှတ်ပြီးတော့ရိုက်သွားတယ်ဆိုတော့ကိုအောင်လုံးတို့ဘာလို့ပေါ့ခွန်ကြီးနေလူရှာတော့ရဲလို့နဲ့လူရှာတော့လဲပါတယ်ကွာကျွန်တော်တို့ကိုလင်းလိုက်ဖို့ပေါ့ကိုလင်းလိုက်ဖို့ပါရင်ဟုတ်သွားဒီသွားအဲ့ကနေမှာဒီဇလန်းတေတော့ကြတော့လဲပါတယ်ညောင်းနေမင်းနဲ့ကာရိုက်တာတခုကိုငါကာမရာတင်းတာကာမရာကာမရာတခုတင်းတာတဲ့အဲ့ဒါမင်းတိ့ဥဆောင်နေပေါ့နော်ဒါပို့ပါမယ်ပေါ့အဲ့လိုပြောပြီးတော့မှာတခြားတော့ကိုကတခြားဝိုင်းဝန်လို့ပေါ့အဘယ်မှာမဟုတ်ဘူးဒီရေဒီအမင်းမြေပြောတော့ပြန်ဆက်ရမယ်ဘာမှမဆိုင်ရေအင်းမို့ရေအင်းတော့အမင်းမြေလို့ပြောပြန်ဆက်ရမယ်ဆိုရင်ဟဲ့မရဘူးတော့အမားမကောင်းကာမရာတော့မကောင်းကဲတဲ့မယ်ကျွန်တော်တို့အဲ့တချင်းသွင်းတာကိုကကျွန်တော်တို့အနည်းဆုံးဒီတလဝင်းကျင်လောက်ရှိတာအဲ့တော့အဲ့ဒါလေးကကျွန်တော်တို့နေရာလေးတစ်ခုရှာတယ်ကုမ္ပဏီနေရာလေးတက်မမင်းရှာပါညာရှာတက်မပြီးတော့အဲ့နေရာလေးတစ်ခုကကျွန်တော်တို့ဒီလိုသူသူစီရဲ့သွင်းကြတဲ့အခါကျတော့အားလုံးကဟိုကျွန်တော် chemistry ပြီးမြောက်အဲ့ဒါဖိစစ်ကဖိစစ်ကတော့ကြာတယ်ဒါတို့ဝေရမီးဒီကအဲ့ဒါဝေးမှာပါရတာဟိုကညီလေးကျွန်တော်ဆိုအတွေးကြုံအများကြီးရတယ်ဆိုတော့ကြောင်းပြောပြချင်တာနေအောင်လေမဟုတ်အာစစ်စစ်လိုမျိုးပဲဆိုပြောတယ်အဲ့လိုအဲ့လိုအားလုံးကစလို့ရတယ်အစ်စ်ပေါ့စစ်လိုမျိုးပဲထောက်ပြီးတော့ပြင်ရစင်ရတာတော့ဟိုဒီကလေးကဟိုကိုလင်းကဘယ်လိုလုပ်တတ်တယ်သူဘာကြိုက်တယ်ဆိုတာတစ်ချက်ကားကြီးကလည်းနည်းနည်းသိမြောက်ဟုတ်ကဲ့ကိုမိုးကလည်းကျွန်တော်ဒီနေ့ကူလက်ဖက်ရည်တို့ပုံမှန်တို့ကြာကြာစိန်တာပါကြာစိန်တာပါကြာစီကြာစီလုံးလုံးနဲ့မှကျွန်တော်ဒီထဲမှာပေါဝင်ပြစ်တာပေါ့နော်ပေါဝင်ပြစ်တော့ကျတော့ဒါကျွန်တော် Rex ရဲ့ပေါ့ Rex နဲ့မင်းနဲ့တရုပ်ဆောင်အောင်ပေါ့နော်အဲ့လိုဆိုတော့ပေါဝင်ပြစ်တာပေါ့ဒီတက်တာကြီးတော့အများကြီးတော့လည်းမဟုတ်ပါဘူးပေါ့ကျွန်တော်လည်းသူ့ဆောင်လည်းသူ့ယောတော့ဘာမှမရှိဘူးဒီတိုင်းပဲအဓိကခုနပြောသူလို့ပေါ့စိတ်ထဲမှာခက်အောင်ပြောထားမြင်မှာထည့်ထားလိုက်ဆိုရယ်စိတ်နေတခုပေါ့အာတို့ဒီဘူးလာရောက်မှာပဲဆိုကျွန်တော်တို့ရှောက်လိုက်တာအင်းရောက်တော့အားလုံးကရတာတည်းရဲ့ငါကခွင့်ရရအောင်ပဲတို့နှစ်ယောက်ကဒီမှာဟုတ်ဆုတ်လာငလေးမပါဘူးဟာဒါသူပါတဲ့ခန်းကြီးသူကသူပါတဲ့ခန်းဒါပဲခွင့်ရခွင့်ပြုချက်ရမှာဟုတ်တယ်အပါပတိမရအောင်နော်အဲ့ဒီဆက်ကားမှာညီလေးတကယ်ကိုကျွန်တော်တော့ကြိုးကြအောင်ခေါ်လို့တခုကြားဘူးလေကိုကြားတာဂွာပြဲတာလားလားအော်မဟုတ်ဘူးလျောက်ကန်လျောက်ကန်ပေါ့အဲ့လျောက်ကန်ကမရိုက်ခင်မှာဒီကျွန်တော်တို့ပြောင်းအဲ့ခင်းတော့ရိုက်တဲ့ခါမှာကျွန်တော်တို့ဘောင်းမြောက်ကွာပြဲသွားပြောင်းရတဲ့အချိန်မှာကျွန်တော်တို့၄ယောက်ဒီပေါ်တော့ဒီ music တခုဒီဖန်တီးတဲ့ပုံစံမျိုးလေးကိုလေးရိုက်တော့အေးရထားလာအချိန်မှာဖန်တီးတဲ့ပုံစံလေးရိုက်တဲ့ခါကျတော့ကျွန်တော်အခြေဆုံးမှာကြာတယ်အဲ့တော့ကျွန်တော်ကဒီလိုဘလုံးမလဲကိုယ်လိုမျိုးလက်ကိုလက်ကကာထားတာပေါ့နော်ကာထားပြီးတော့ရိုက်တော့ကျွန်တော်လက်လေးကြီးပဲရိုက်ပြီးအဲ့ဒီအခန်းရှိတယ်အဲ့ဒါလေးတော့အမှတ်တရပေါ့နောက်တစ်ခုကကျတော့ရဲရင်နဲ့ကျွန်တော်နဲ့ပေါ့ကျွန်တော်ဒီ grazer နှစ်ရက်ရှိတယ်တကယ်တတိယရက်ရှိတယ်အဲ့ဒီမှာကိုလေးကရောက်ပြီဆိုကြဟောမင်းတို့ထဲဝင်လိုက်တော့ဝင်ဆိုတော့စမှာသူတို့ကျွန်တော်နှစ်ယောက်နေရာစောက်ကိုလေးပြော2မိနစ်ဆိုကြော်နေပြောတယ်အဲ့မှာမင်းတို့လုချင်တာလုဆိုစအချင်းမှာသူတို့ကျွန်တော်နေတိုက်တယ်မင်းတကယ်လို့ကင်မရာလိုင်းမလုဒါပေမဲ့ grazer နေ့ကတိုက်ခဲ့တာတမီမင်းကလည်းရိုက်တော့တမျိုးအဲ့ဒါလည်းတမျိုးရိုက်တဲ့တော့ရိုက်တဲ့နေ့ဒီတိုက်နေတော့မယ်အောင်မြတ်ကပြီးအကြည့်ပြီးတော့သူကတင်ပြီးကျင်တာဒါပေမဲ့ဒီတော့တိုက်ပါနေတော့မရဘူးကြောင်တော့မတိုက်ဘူးသူတို့နေ့တိုက်နေတာကျွန်တော်လည်းနားမလည်ဘူးအဲ့တော့သူအကုန်လုံးထောက်ပြလို့ရတယ်သူထောက်ပြလို့မရကျွန်တော်တို့ရောက်အဲကျွန်တော်ကလည်းကျွန်တော်ကသမင်းစားနေချင်းအဲ့မှာကျွန်တော်တို့ကိုလင်းကဇုဘခေါ်ပြလို့လေဒီလိုမျိုးရှိနေသိရမှာပေါ့လေးယောက်လုံးသိရလေးယောက်သိရလေးယောက်ပဲသိတာတကယ်လေးယောက်ပဲသိတာအဲ့ဒါအဲ့ဒီခဲကကျွန်တော်တို့ကျွန်တော်ရဲ့ reset ကိုအောင်မြင့်မြဲရဲ့ CC ရဲ့လေကျွန်တော်လေးယောက်ခံနေပြောဒုတ်တွေရိုက်ပြီးတော့ကျွန်တော်တို့ဆိုတဲ့ခံဆိုတယ်အဲ့ဒါဆိုရင်သမင်းဝိုင်းရပါ냐အဲ့ဒါဆိုရင်အဲ့ဒါဆိုရင်သမင်းစားပြီးတော့သမင်းစားပြီးတော့ပြီးကစားလေးရှိသေးရဲ့အခုရက်အကုန်လုံးသူလိုက်ခေါ်ပြီးတော့ဟိုနားလေးခဏလာခဲ့အလေအဲ့ဒီကျွန်တော်တို့အလေလေးတနေရာရှိတယ်ကားရက်တဲ့နေရာလေးရှိတယ်အဲ့နားလေးကိုခေါ်သွားကျွန်တော်လေးကိုခေါ်ထုတ်သွားပြီ
သူပြောတယ်ပြီးတော့ကျွန်တော်တို့ဖုန်းထဲကသူနှုတ်ထဲမှာသူရေးထားတာကိုသူပို့အကိုရဲအခုမှစိတ်ကူးရလို့ဆိုတော့ဒါလေးရိုက်ချင်တယ်ကွာတဲ့ပြီးတော့ကျွန်တော်တို့ကအဲဆူတောင်းဝဲရိုက်ဖို့ရှိရအောင်ရှူတင်အရှိရောအဲ့ဒါအချိန်ဟိုမွေးနေမွေးနေဟိုဆူတောင်းဝဲဆူတောင်းဝဲရိုက်ရမှာဆူတောင်းဝဲရိုက်ဖို့အတွက်ကိုကျွန်တော်အချိန်ကိုခဏစောင့်တယ်လိုက်တင်လေးလှအောင်ဆိုပြီးတော့အဲ့ဒါအချိန်ရတဲ့ခဏပဲရတယ်အဲ့ကြားထဲမှာဟိုပဲဟိုချက်ချင်းအဲ့ဒါကြီးကြက်ခိုင်းတယ်ကြက်ပြီးကြက်တဲ့ကြက်ပြီးတော့ချမယ်ဆိုပြီးတော့ချက်ချင်းရိုက်ကြရိုက်တော့ပါဇက်တီမားတဲ့လူတွေလည်းမားတာပေါ့နော်ခဏခဏတော့ပြောင်းရရဲအဲဒါပေမဲ့အဲ့ဒီခဏတကယ်အမှတ်တရဖြစ်တာဟိုကျွန်တော်တို့အဲ့လိုမျိုးချက်ချင်းလောက်ရတဲ့အဟာဖြစ်နေတာပေါ့ပထမဟိုအခန်းနေပါရကြတော့ကျွန်တော်ပထမ Razer ရလည်းလောက်ထားရဲပြီးလို့ရှိရင်တချင်းကလည်းနေ့တိုင်းကျွန်တော်တို့က recording သွားလုပ်နေရတော့တချင်းတွေကပြောရဲကိုတချင်းမဟုတ်ရင်တော့သူများတချင်းလည်းအကုန်လုံးအဲ့လိုမျိုးရရတယ်ပေါ့နော်အလုပ်တွေရနေတယ်တချင်းတွေပဲကျွန်တော်တို့ကကိုတချင်းတွေပဲမရငါတချင်းတွေအကုန်ရအလုပ်ကဘူးပြေဝါတာလေကောင်းမြတ်ပို့လို့တာကျွန်တော်ပြေးလိုက်မှာသူကကျွန်တော်တို့ကဟိုဖြစ်တာပေါ့နော်သူကျွန်တော် take care လုပ်ပေးတဲ့အချိန်မှာသူတချင်းဆိုတာအဲ့မှာသူပါဇက်ကဝါချနေတာကျွန်တော်တို့ကရည်ချင်နေရပြီးတော့ကိုလေးရဲ့ short တွေအကုန်လုံးကတော့ one shot တွေများတယ်တစ်ခါတစ်ခါကိုအနည်းဆုံး9မိနစ်10မိနစ်အားလုံးကအဲ့ဒါတစ်ခါလဲတကယ်လဲရိုက်တာလေအဲ့တယောက်မှရည်လို့မရဘူးအဲ့လိုဟုတ်တယ်ရေနဲ့ပြုတ်ပြီးစောင်းနေရပါတော့ကျော်အဲ့လိုမျိုးတွေလွဲလေးတွေလည်းရှိရပါဒါရအဲ့ဒီညောက်ခံလေးမှာကိုမိုးကြီးတို့ပါခေါင်းတွေစားပြီးတော့ဒုက္ခကြီးရကုန်တယ်အခုအဲ့ဒါလည်းပြောဘူးအခန်းထဲမှာစက်တင်ကြီးဇွတ်ချပြီးတော့ဇွတ်တွေရွှေလုတဲ့အဟိုင်လေဟောကျွန်တော်ကတော့ကိုလင်းပြောလိုက်မယ်နော်ပြောချီပြီးပြီကာကူမပြီကျွန်တော်လှစ်ချလိုက်တော့မယ်ဟုတ်ကောပြောပြီဆိုရင်ဒါကျွန်တော်ဖတ်မိတ်ဆက်ရမယ်ဆိုရင်ကျွန်တော်ဟုတ်နေနေနေမေ့ပါအောင်မယ်ပြောတယ်မေ့ပါအောင်မေ့ပါအောင်ပြောတယ်ဆိုတော့ကျွန်တော်ဒီဝိုင်းထဲမှာပြီးတော့ကိုမိုးရဲ့ Delay Pro Max အရာကိုကျွန်တော်ကတော့ဟိုပါဘောကိုလေးနဲ့ဟိုစာရိုက်တာစာမှတ်ပေါ့နော်စာမှတ်ရိုက်တဲ့ချိန်မှာကိုလေးသွားခြင်းနဲ့ပုံစံပေါ့နော်ကိုလေးရဲ့ဟိုကိုလေးကဒီဟို music တွေမဟုတ်ဘူးဗျာဆိုတော့ကိုရုပ်ရှင်မှာပါသူပြောခြင်းတဲ့ဟာလေးကျွန်တော်မြင်ရတာပေါ့နော်ကိုလေးအားကိုလည်းကျွန်တော်အဲ့ဒီစာမှတ်ပုံမှာလည်းကိုလေးစိုက်တဲ့အားကိုလည်းကျွန်တော်မြင်ရတဲ့ခါကျတော့ဒီဒုတိယကားမှာပေါ့ကျွန်တော်ဟိုပို့ပြီးတော့အားထုတ်မယ်ဆိုပြီးတော့ပို့ပြီးတော့ပါဝင်လာတော့နော်ဒါပေမဲ့ကျွန်တော်ကဒါတော့ပြောရင်လည်းခံမှာပေါ့နော်ဘာလဲဆိုတော့ကျွန်တော်ဇညုံးကိုဟို DB နေနဲ့ကျွန်တော်သိကြမဖတ်ဘူးကျွန်တော်မှာရှိရကိုလင်းသိတာဒါပေမဲ့ကျွန်တော်ကိုလင်းပြောတာကိုပဲကျွန်တော်နားထောင်လိုက်နားထောင်လိုက်တဲ့အခါကျတော့ကျွန်တော်ကဟိုကိုလင်းဟိုရှူတင်ပေါ်မှာလဲကိုလင်းကဟိုဘယ်လိုပြောမလဲသူတွားတဲ့ပုံစံမှာ improvisation ပေါ့နော် improvisation လေးတွေလုပ်တာတွေကဟိုရှိတယ်ရှိတယ်ကိုလင်းကသူမြင်တဲ့အမြင်လေးဟိုဟိုဟာဖြစ်တဲ့အခါမှာဒီခါကျရင်ကျွန်တော်တို့ခက်ခဲအောင်မှဆိုလို့မပြောတာလည်းဖြစ်ရင်ဖြစ်မယ်ပေါ့ဒါမှမဟုတ်ရှင်လေဟိုသူဟိုစိတ်ကူးပေါက်လာတဲ့ဟာလေးဟိုဖြစ်တာလည်းရှိတယ်ခါကျကျွန်တော်ကအဲ့ဒီခံမှာအရင်ရောမအံ့အောင်ကျွန်တော်ကအရင်ရောမအံ့အောင်ဆိုတာအတင်းရောပြင်ထားပြီးသားကိုရင်းဘာလုပ်မလဲပေါ့ကျွန်တော်ကအဲ့လိုတော့နည်းနည်းတော့ပြင်ထားပြီးသားဆိုတော့စိတ်လျှော့တာရောဟိုအဲ့ကံလေးရတယ်ကောင်းပါဟိုဟိုကလည်းဖြစ်တယ်ကျွန်တော်ဟိုရိုက်တဲ့ဟာလေအဲ့လိုဟိုကမိမိရရလေးဖြစ်သွားတော့เนาะမအရလေဟိုไลฟ์ผ่านวะไอ้โหขึ้นเลยไอ้เนี่ยเลี้ยวอ่ะไอ้หลุลุบโผด้วยผิดทางเนี่ยเนาะไอ้หลุเนี่ยมันลุมันยောက်ตัวครับตัมโบก็เลยตัมโบก็เลยลงว่าเราก็ไอ้อาคันป่าไล่ด่าอ่ะแหละโหตัมโบก็ปูไปแล้วกาวอ่ะไอ้เฉยเสร็จเลยมีตัวดีจ้าแล้วมาတော့กูด่าเยอะตะคู่ပြောจนน่ะดีดูดิอารมณ์กูแลกูแม่ๆပြောสู้ชินนี้นี่ดิだใบแม้ลีซ่าล่ะว่ะดูดิอารมณ์กูก็เจ็บลีซ่าเนี่ยไอ้นี่ได้เสร็จแล้วนะอ๋องานเออจนตะคู่ပြောจินน่ะตะกระนั้นกูอ่ะคณะไปပြောแล้วสู้ပြောด่ากูเต็มไม่เต็มกูเสร็จเปียวมาเจอไล่တော့สินี่เนี่ยจนเนี่ยไม่รู้ดีป่ะอ่ะบาเลยอ๋องานเหรอนี่งานเหรองานเหรอเออบาได้เหรอดีหลูริอารมณ์ยินดีนี่ไปซะมั้ยยินดีได้หลูริอกลงเนาะที่มาปามลาได้อูเนาะไม่ได้เออแม้ๆแล้วเนาะแต่ที่เสียตะจี้ตั้วจักบีด่าจักบีสรอกไอ้มากูอ่ะจันแน่หลูริแล้วตริยะล่ะเนาะจันแน่ตริยะตริยะแล้วสรอกโหดีไวน์เนี่ยมาปามลาได้ทรีซ่ารุเนาะญันโดเอรุတော့တခြားသင်္ဇာတို့နော်တခြားသမီးငယ်လေးတွေတေးဥဆောင်သမီးငယ်လေးတွေအထက်ကလေးလေးအငယ်ဆုံးနှစ်ယောက်ကကိုကိုသမီးလေးကိုကိုသမီးလေးနော်ဦးမသားလူလိုက်ဒါမဲ့ तू ကလူမျိုးဆိုပြီးတေးဥဆောင်ဟုတ်လားဆက်ခေါ်တော့သမီးလေးမျိုးပဲဆိုတော့တော့ရတယ်လို့သိသိကကိုကနောက်ကမှလိုက်ကူညီနေတယ်လို့ပဲဆိုတော့ပြတ်ထည့်ရတယ်ဟိုကတော့တမ်းမပြောသေးဘူး
ဘာဒီသူဆောင်ပြီးပါလားတော်လည်းအေးပဲကောင်းနေထဲတာဟုတ်တော်လည်းနဲ့ပတ်သက်ဘာမှမဆိုလုံးမယ်ကျေဆုံးပြချက်ချတကားလည်းချောမိတော့ချောမိပါညာညီလေးဆက်ပြောတကယ်ရတယ်တကယ်ရကျွန်တော်ဟိုမက်ဂျီစာဟိုဟိုလေးလေးနက်နက်သိမှတ်ကြည့်ချင်တယ်ကြတော့မတ္တိဇာနဲ့အရှိမလဲတကယ်မောင်နှမရီလို့နေခဲ့ကြတယ်အဲမတ္တိဇာနဲ့လည်းကားနှစ်ကားသုံးကားလောက်ရိုက်ပြီးတယ်ဆိုတော့မတ္တိဇာကိုသေလို့ဆောင်တူရောက်လို့မမြင်ဘူးဒါမတ္တိဇာအပြင်မှာလည်းအပြင်မှာရောဟိုကားရိုက်တဲ့အခါမှာဒီလူလူညံ့ညံ့နေတယ်မိသားစုလိုအားလုံးနဲ့နေတယ်ဒါကြောင့်လည်းအိမ်မှာနေကျန်းကျန်းနဲ့နေကြနေတာဒါကြောင့်ပြောရအောင်ဟိုဒါကြောင့်ဒါများရယ်နော်ဦးလေးမဟုတ်မပြုတ်များရယ်နော်မဟုတ်ကားရိုက်တဲ့အခါမှာမတ္တိဇာဟိုမောက်မောက်မမအခန်းလို့အဲ့လိုအခန်းလေးမရိုက်ဘူးတော့ဘူးတင်လေကျွန်တော်တင်ဒါပေမဲ့တော်လိုင်းရေးနဲ့တိဆက်တာကျွန်တော်တော်လိုင်းရေးမှာလေကျွန်တော်ရဲဘော်ကြီးညီကိုကြီးအားလုံးကဟိုကျွန်တော်တို့ကစစ်သားလို့မမြင်ဘူးကြာအတူတူနေခဲ့ကြတဲ့ခါမှာထမင်းချက်ချက်မလားချက်ချက်လေဟလားအေတာချင်းတူးမလားတူးမယ်စစ်သားတိုက်မလားတိုက်ကြတယ်အဲဒီလိုနေလာကြတော့ဆိုတော့ဆိုလိုတာမတိတာကိုတိရုပ်ဆောင်လို့မမြင်ဒါပေမဲ့ဒီကားမှာကြတော့ဘောင်နှမတွေအားလုံးမှာအမာကြီးတယောက်လို့အဲဒီဒီမှာစစ်စစ်လုံးလုံးဖြစ်ဖို့အတွက်လူအချက်တွေပြည့်စည်ပြီးတယ်မောင်မကြီးတင်းတင်းတက်ဖြစ်ဖို့နေတယ်အဲ့ဒီကမှမက်စီတောင်ကြည်နေရနေပြီးတော့အမတယောက်နေရနေကိုတယောက်လိုပါမြင်ကျွန်တော်ကျောင်းသားတယောက်ကိုအမလိုမြင်တော့အမလိုအဲ့ဒီကမှတော့တော်လိုင်းလေးမှာလူအပ်တဲ့နေရာမှာပူပြီးတော့ထွက်လာတဲ့စံပကားလိုဒါတော့ကျွန်တော်ကလုံးဝ respect အတိမတ်ကြည့်တယ်မဟုတ်ဘူးလားအဲ့လိုပဲကျင်းလာမသိဘူးလေဟာညာနေတော့ညာနေပြီဦးလေးရတယ်အလောင်းမတော်ကကြာဘယ်လိုဘယ်လိုဘာလဲကာမရာဘယ်လိုစီးရုံးခဲ့ရကိုလေးညနိုးအေးဦးလေးအားလုံးကောင်းတယ်ညနိုးတချင်းဆူခိုင်းလိုက်တာတော့မကောင်းဘူးအားလုံးတို့ကရောက်နေကြအဲ့ဒါအကုန်လုံးတို့ကရောက်နေကြပြီကိုဘုမာပါတကွာရောက်ကိုညလုံးလေးကိုတတိုးကြတော့သူ့တချင်းဆူလာလဲအပြစ်မဘူးကြတာဒီရလည်းအပြစ်မမြင်ပင်ပေးတဲ့လူစိတ်တူပင်ပေးရပါတယ်ပင်ပေးတာရာဟိုကဟိုတိသွားပြီးတော့ဒုက္ခပေးနေဟုတ်ပါဘူးပြန်နောက်တစ်ခုကလေတော့ဒီတဝေးကောင်ဒါခုနကျွန်တော်အားလုံးပြောရတဲ့ဟာအားလုံးကတော့ဒီကျွန်တော်ဝိုင်းဝန်းပြီးတော့ဒီစုစည်းမှုတစ်ခုကျွန်တော်ဒီမိသားစုစိတ်တဲ့အဲဒီဟာဘယ်လိုမျိုးကျွန်တော်သွားမဲ့အနာဂတ်ကိုပေါ့နော်တော်ဒီလိုမျိုးချစ်ခင်မှုတွေနဲ့တရားတရားဘာအလေးထားတရားတရားကသက်တူပြီးတော့သွားကြတဲ့ကောင်းမျိုးတွေပေါ့နော်ဥမာကျွန်တော်ကိုယ်နဲ့တခါလေးတက်ကာကာမောင်းမလောက်တာဟုတ်အဲဘာစီတယ်လဲလူတွေတို့ကပြည်တိထောက်ဝယ်ဆိုတရားတိုင်းနဲ့ထောက်ဝယ်ရတယ်အဲပြီးတော့ကိုမိုးတို့ပေါ့နော်တို့ရဲဟိတို့ကိုဂူတို့ဆိုရင်အောင်းကြီးနဲ့ပေါ့အောင်းကြီးနဲ့ပေါ့အတူတူပဲဟိုက်ကိုတဲမှာဆိုရင်လေတန်းလန်းနေဘာပြည့်ပြုတ်ချပြီးတော့ဟိုဂရီဟိုတသားကြီးချွေရွှေဟုံးကဆိုလဲကိုယ်တိုင်လည်းအဲ့လိုမျိုးပြန်ရွှေ့ကြတယ်ဆိုတာဟာလေအဲတကယ်ကိုဘာကျွန်တော်ဘာဒီလိုမျိုးပြောစင်လို့အဲ့ဒီတော့ကလုံးယူခဲ့တဲ့သူကြီးမှုမဟုတ်တကယ်ရှိခဲ့တဲ့သူကြီးမှုငါတို့ကငါတို့ပဲရှိရပြန်ပြန်ပြောဆိုအဲ့တော့အခုအဲနောက်တစ်ခုလေးကတော့ဒီတဝေးကောင်းစင်ကနေကျွန်တော်နည်းနည်းလေးအဲခလန်းလန်းလေးတွားကြည့်မလားဘာလဲဆိုတော့အခုချိန်ကာလကကျွန်တော်တို့ဒီဒေါ်လာကြီးရလဲနှစ်ပိုင်းရောက်ပြီနှစ်ပိုင်းရောက်တဲ့ခါမှာကျွန်တော်တို့တဖြည်းဖြည်းချင်းနဲ့ဒီတိတာလာတာကကျွန်တော်တို့စစ်ချလိုက်တဲ့ကျွန်တော်တို့ဒီအတွင်းအစစ်တားကဒီဖက်စစ်အနာရှင်ကိုတော်လန်ရမယ်ဆိုတဲ့စိတ်တွေလို့စလာမယ်အပြင်ငါတို့ဘယ်လိုမျိုးတော်လာမယ်ငါတို့ဒါကိုဘယ်လိုမျိုးကြော်လာမယ်သူတို့ရဲ့ဒီလူမဆောင်မှုတွေကိုငါတို့ဘယ်လိုမျိုးဖိဆန်လဲဆိုတော့ကျွန်တော် site ကတော့ online site ပဲချန်စစ်ချလိုက်တဲ့ဟာကကျွန်တော်ဘယ်လူတွေကတကယ့်ကိုချစ်ချစ်လေးတွေကြာလာကြတယ်တချို့သူဖောက်လဲဖောက်ပြားနဲ့ဘယ်လိုမျိုးတောင်ဖြစ်သွားရဲ့ကောင်းနေလဲမြင်နေရတယ်ဒါတိလားအဲဟိုပါဒီကျွန်တော်တို့အဲရိုင်းရိုင်းတည်းပြောရင်ဒါကျွန်တော်တို့ဒီအနာသိမ့်ပြီးမကြခင်နမောထွက်လက်သုံးချောင်းနေထောင်ဘုပါပဲအဲ့လူမျိုးပဲတခြားကောင်ပါရဲ့ကောင်နေအများကြီးရှိဟဲ့နော်လူကျွန်တော်ဆိုတသိန်းလုံးပဲလေအဲအဲ့လူမျိုးအများကြီးပေါ်လာဟာမှာအဲ့တော့ခုံယူတယ်ကျွန်တော်ပုံမှန်မြောင်ဖြစ်နေရပါအဲ့လိုအဲ့တော့လူကြီးတွေခေါ်တာပေါ့
ကျွန်တော်ရဲ့အတွင်းစိတ်လေးတနည်းရပါပေါ့နော်ကျွန်တော်ဘာသိလေးရှိလဲဆိုတာလေးကျွန်တော်ပြောချင်တာဗျာဟုတ်ပြောချင်တာဘာလဲဆိုတော့အဲ့ဒီကျွန်တော်ပြောပြီးဒီကအဝင်နဲ့ကျွန်တော်ဆွေးနွေးဆွေးနွေးချင်နေရဗာလဲဆိုတော့ကျွန်တော်မြူစစ်ကရိုက်တယ်ဒီတချင်းဝင်ပြီးတရုပ်ဆောင်တာမဟုတ်ဘူးတကယ်ပါဝင်ကြတဲ့လူတွေကိုလိုက်ကတကယ်ဆိုပြီးတော့တကယ်ဇာတ်လမ်းကိုကျွန်တော်ကဖမ်းကြတာသူတ
ဒီလိုမျိုး musical fame ဆိုတဲ့ခေါင်းစဉ်နဲ့ရုပ်ရှင်ဆိုတာမျိုးကျွန်တော်အားလုံးနဲ့လည်းတရုပ်ရှင်ပြောလို့ရပါတယ်အဲ့တော့ကျွန်တော်အတွင်းစိတ်တနေရာလေးမှာတပါလဲရှိရတော့မင်းတို့ဒီအာအနာရှင်အတိုင်းဝိုင်းဒီအကျန်းဖက်အတိုင်းဝိုင်းနဲ့ကြံခဲ့တဲ့ကောင်တွေကောင်ပါရဲ့ဟဲ့ပေါင်းပြီးလှုပ်ကြည့်လိုက်စမ်းဒီလိုအယူသင်မျိုးကိုယ်အိမ်မှာဒီလိုစူးစိမှုမျိုးအိမ်အချင်းနဲ့အိမ်ပြန်အိမ်ပါနော်ဒီလိုဝိုင်းဝန်းပြီးတော့ဖန်ပြီးမှုမျိုးဟဲ့မင်းတို့လှုပ်ကြည့်လိုက်စမ်းဘယ်အမှဆောက်ကြီးဆောက်ကြီးပြောမင်းနဲ့ဒါပေမဲ့ဆိုဒီနာမည်ကြီးဆိုတာကနာမည်ကြီးတယ်ဆိုလေကြော်ကြားတယ်ဆိုတဲ့ဟာကသူ့မြင်ချင်တာကိုပဲပြည့်တဲ့တူပြ။သူ့မမြင်စင်စင်တဲ့ဟာတွေကိုပြည့်တဲ့တူပြ။အဲ့ဒါအဲ့ထဲမှာကျွန်တော်ကိုယ်ကထည့်ပြောတာ။ဟုတ်။ဘယ်နာမည်ကြီးဘယ်ကြော်ကြားတဲ့အကောင်ကောင်မှားများ။ဒီနေ့တော့ငါတခါစိတ်သက်လေးအောက်တန်းချမိလိုက်တယ်ဘသူ့ပေါ်မှာအခန်းထဲမှာတယောက်တည်းစီတုံးလေးဘလို့တွေးမိလိုက်တယ်သူကျွန်တော်ကမှဘယ်ဟာလုပ်တဲ့နေရာမှာတော့အသုံးမချဘူးအသုံးချခြင်းအောင်စောင့်နေတာတို့အဲ့လိုမျိုး Facebook တင်နေကောင်ရှိတယ်ဒီလားအဲ့တော့challenge တစ်ခုလည်းပါတယ်ကျွန်တော်ဒီဟာကိုလှုပ်ချင်တဲ့ဟာအဲ့ဒါမှမဟုတ်တော့ဒီထဲမှာပါမနဲ့ဒီကိုဒီမသားစုတွေကျွန်တော်ပြောတာလှုပ်မယ်ပဲပြောရအောင်လှုပ်ဟုတ်ခေါင်းတိုင်းနဲ့ရအောင်လှုပ်ဒီလား challenge တစ်ခုလည်းပါတယ်အဲ့မင်းတို့ကလှုပ်စမ်းမင်းအဲ့အတိုင်းဝိုင်းအနာရှင်ဟတ်စ်ဒီမိဆိုင်နဲ့ကြံရတဲ့ကောင်တွေကောင်းပါလေလှုပ်စမ်းမင်းစာရေးစောက်ကြေးတွေဖျားလာပရိစိတ်တွေပဲတင်းနေတယ်ဒီလားတခုခုလေးဒုက္ခရနေလို့ကလေးတယောက်လေးသွားခေါ်တာလေးကိုပဲတင်ပြီးတော့ချူနေတယ်ကျွန်တော်အဲ့စိတ်လေးလည်းပါတယ်အတွင်းတနေရပါလို့ဒီလားအောင်မြင်တဲ့ညီလေးဒါအချင်းချင်းမြောက်ခွင့်ပြီးပြောတဲ့စကားပေါ့အဲ့ဒါဘာလဲဆိုတော့ဒီနေ့တဝဲရိုက်တဲ့เนาะဒီရိုက်ကူးတဲ့သူကင်မရာမှာပါတဲ့သူပဲဖြစ်တဲ့နောက်ကွယ်ကနေပံ့ပိုးပေးတဲ့သူတဝဲမိသားစုပေါ့တဝဲမိသားစုတမန်တော်မှာအဲ့လိုပြောတာဒီနေ့သူเนาะကိုလို့ဘုရားမှာနေတဲ့အချိန်မှာစကားတကားရိုက်ပြီးပြဿနာတွေအများကြီးကြံရတယ်မင်းသားဘလို့မင်းသမီးကဘလို့မိကကဘလို့ဘသူကဘလို့တော့ဒီနေ့ထိအဲ့ဒီသားစုလေးတူတယောက်စီသားမှာကိုမကောင်းပြောတယ်မကြောက်ဒါကိုကအောက်ဆိုင်ကနေနဲ့ဆိုတော့နော်ဒါသူကတော့စီပြရတဲ့ဒီခန်းမှာဘာလုပ်သွားတယ်တော့ကိုမိုးကဘယ်လိုပညာပြသွားလဲရဲဟင်းကဘာလုပ်သွားလဲအောင်လုံးကဘာလုပ်မကြောက်မိန်းကလေးတွေယောက်ျားလေးအများကြီးပါတယ်အရွယ်မျိုးစုံပါတယ်ပုံစံမျိုးစုံပါတယ်တယောက်မဆောင်ဘူးတဲ့သူတွေရောဆောင်ဘူးတဲ့သူတွေရောနော်အများကြီးပါတယ်ဂျားတဲ့ကဘာတမ်းမှမကြောက်ပဲတော့တကယ်ကိုဒီနေ့ထိစီစီလုံးလုံးညီညီညွတ်ရှိနေတာတော့တဝေးရဲ့တော့ထူကြကြအာသာကြဘောကတော့အဲ့တခုတော့ပြပြစတာပြောကြတယ်နောက်တခုကကြတော့အောင်လွန်ကြီးပေါ့နော်တကယ်ဒီငိုတဲ့နေရာတွေတော့ခံစားတဲ့ခြေခွဲတဲ့နေရာတွေမှာဒီလေးတကယ်ဘယ်လိုခံစားရလဲဆိုတော့ခံစားချက်လေးတခုလည်းပြောပြပေးပါဟိုအဲ့ခံရိုက်ခံနေတဲ့ဟာချက်တော့မငိုနဲ့နော်ဟုတ်အဲ့ခံရိုက်ခံနေတဲ့ဟာကိုလင်းတေချာပြောပြတယ်ပြောပြဆိုတော့တိ ਉ ဆောင်တာကိုဘလို့ဘလို့တိ ਉ ဆောင်မှုပြောတာမျိုးမဟုတ်ဘူး။ဒါပေမဲ့ဒီ character ရဲ့သူ့ရဲ့ဖြစ်နေတဲ့စိတ်အခြေအနေပြောပြတာနော်။အဲ့ဒါဒါလည်းရောက်တယ်ပဲတလား။အဲ့တော့ကျွန်တော်လှုပ်ရှားတဲ့ဟာမှာတားစီအကန့်အသတ်မရှိဘူး။စိုက်လို့လှုပ်ရှားခွင့်ရှိတယ်။စိုက်တဲ့ပုံစံလုပ်လို့ရတယ်။ခံစားမှုပဲတော့ပြေးတယ်။ပြီးတော့အဲ့ဒီမှာဟိုကျွန်တော်ဖြစ်တဲ့ feeling ကကျွန်တော်ကိုယ်တိုင်လည်းမဟုတ်ဘူးလား။ကျွန်တော်ကကျွန်တော်လည်းမင်းနေတာ။ဘာလို့ကျွန်တော်တိုးဆောင်မှမဆောင်တတ်တာ။အခါမှလည်းတိုးမှာဒုက္ခကြီးလည်းကျွန်တော်လောက်တာလည်းမဟုတ်ဘူး။ဘာမှလည်းမဟုတ်ဘူး။ဒါအဲ့ဒီခံစားမှုဒီ character ပေါ်မှာနောက်ဆက်လို့ဒီတစ်ချင်းပေါ်မှာကျွန်တော် blind senior ကစီမျောကတော့တော်တော်အဆင်ပြေသွားတယ်ပဲ။ကျွန်တော်အဲ့ဒါကိုစိုးရိမ်တာ။ဒါပေမဲ့ကျွန်တော်တော့အဆင်မပြေတာ။ကျွန်တော်အဲ့ဒါပြန်ခင်းလို့မရဘူး။ရိုက်တာပြီးသွားတယ်ကျွန်တော်ငိုလို့မဆုံးဘူး။အဲ့နှစ်ချီတည်းထွက်လို့ဘလို့မအဲ့ရာကြီးကျွန်တော်ဘလို့မဖြောက်လို့မရဘူးလေ။ဒါအကြီးကတော်တော်ကျွန်တော်တော့စိုးတာ။ဒီကြံပြီးသွားတဲ့ဒီကိုညနေဒီကိုပုံမှန်ငိုလို့မဆုံးဘူး။အဲ့ဖီးရတာအရင်ကြောက်သွားတော့ခက်ခဲရအရင်ကြီးတော့မဟုတ်ဘူး။ဒါပေမဲ့ကျွန်တော်တော့
ခက်ခဲတယ်အဲ့တင်္ဃာလေးမဟုတ်ဘူးမှာသားစိတ်ကဟိုမချစ်မှလည်းကြောက်နေရလဲပါတယ်ပြီးတော့ဟိုကိုလင်းကလည်းပြောတာဟုတ်ကွန်လုံးနေရာနည်းနည်းလေးလေးတယ်တာမူနည်းနည်းမြင့်တယ်ဆိုတော့ကျွန်တော်အဲ့ဟာကို तू ခါတဲ့နှုံးမရောက်မှာကျွန်တော်အများဆိုးရည်နေအဲ့ဆိုးရည်စိတ်ကတစ်ဖက်နောက်တစ်ခါတိုးမဆောင်ဘူးဆိုးရည်နေတဲ့ဆိုးရည်စိတ်ကတစ်ဖက်ဖြစ်ပါမလားဆိုပြီးတော့အသေးအံကိုကနပူကြည့်ရတယ်ဖြစ်နေဒါပေမဲ့တကယ်တကယ်လည်းလှုပ်လိုက်တဲ့ခါကျတော့ဒီအချင်းနောက်တစ်ခါဒီကျွန်တော်စိတ်ထဲမှာကျွန်တော်ကိုယ်တိုင်မဟုတ်တော့ဘူးကျွန်တော်ထင်တာပဲဗျအဲ့အချင်းမှာကျွန်တော်ကိုယ်တိုင်တော့မရှိဘူးဒီသူကလည်းဒါတိုင်းမှာကျွန်တော်သွားလိုက်တယ်။သွားလိုက်တော့သူအဆင်ပြေသွားတယ်။အဆင်ပြေတော့ကျန်နေတာငိုပြီးတော့ဘူးကဘလို့မှတော့ပြန်ပြန်သွားတော့တော့ဆိုကိုတို့ဇလန်းရဲ့တန်ဖိုးအမြင့်ဆုံးနေရာတွေပေါ့နော်။ညနိုးလေးဒီမျက်ရည်ကျလိုက်တယ်နောက်ဆုံးဆူတောင်းတဲ့နေရာမှာကျလိုက်တဲ့မျက်ရည်တော့ညီလေးတို့တကယ်စုံတဲ့အချိန်မှာနော်ဒီနှစ်ယောက်စုံတဲ့အချိန်မှာတာဖာနှစ်ယောက်နောက်ဖေဇာတို့ဝိုင်းပြီးတော့ဒီရောက်ခံစားနေရတဲ့အချိန်ကိုတို့ကကြည့်ပြီးတော့တကားတကားလုံးမှာတန်ဖိုးအတက်ဆုံးအဲ့နေရာလေးကိုသွားတွေ့တယ်နော်။ဒါနဲ့နေရာတွေကဘယ်လိုလဲဆိုဖန်တီးမှုကိုကပိုကြည့်တာ။ကိုလင်းဘလောက်ဖန်တီးနိုင်လဲ။နော်ဘားတွေကိုရွေချက်ပေးတာ။နောက်ဒီဘားပြင်မှာပေါ်လာတဲ့နော်ဒီကြောင်လေးတွေအချူကြောင်လေးတွေနောက်ကညီလို့အေးရခင်းပေါ့နော်။အေးရခင်းဒီလိုနေရောက်ဖချင်းဆိုတဲ့အချိန်မှာထားတဲ့အေးရခင်းလေးတွေနောက်ဒီပေါက်ဆေးတွေအရာအားလုံးကကိုတို့တို့ပဲအေးလေးတွေ။အဲ့တော့တစ်ချက်ပြန်လဲရမယ်ဆိုတော့ကိုလင်းကြီးပေါ့နော်။တဝေးဆိုတဲ့ခေါင်းစဉ်ကိုဘယ်လိုပေးပြတာလဲဘယ်လိုရွယ်ချက်နဲ့ပေးပြတာအဲတဝေးတဲ့ကတကယ်တော့ဒီကားလေးရဲ့ပထမဆုံးအဲပရိစီမှာခေါင်းစဉ်တစ်ခုရှိတယ်တဝေးမပေးခင်မှာအဲ့ဒါဘာလဲဆိုတော့ family ဟောတကယ်တော့ဒီစကားလေးရဲ့နာမည် family ဆိုပြီးတော့ကျွန်တော်ဒေတာညာရင်းနဲ့အဲကိုစီရဲ့ဘူးပေါင်းပါမှမှုတွေကိုကျွန်တော်မြတ်ဝါတိန်တင်ကြီးရအစကဒူးချင်းစီလိုက်ပြောတာလေးကြတော့အဲမြင်ရကြားရသိရချင်းတူတယ်ပေါ့ဒါပေမဲ့တကယ်လုပ်ပြီးဆိုတဲ့အချိန်ကျွန်တော်တို့ကအဲအကောင်လုံးကမယ်လူတွေချပေးရတယ်အဲပြီးတော့ကိုမိုးကြီးနဲ့တူတူနောက်ထပ်ညီကိုပေါင်းတဲ့တယောက်နဲ့တူတူရိုက်ခွင်းပဲနဲ့ပတ်သက်တဲ့ကိစ္စဟာဒီမှာကိုမိုးကြီးတို့ခေါင်းပူနေတဲ့ဟာဒီမှာကျွန်တော်ကလိုက်စဉ်းစားပေးတာဒီအဲအဲ့လိုမျိုးတကယ်ရိုက်ကြတော့မယ်ဟေးလိုကြတော့မယ်ဟေးဆိုတဲ့အချိန်မှာကျွန်တော်ကတပူတော့တွေဖြစ်ကုန်ကြပြီသူကတော့အင်္ဂါရီပေးမယ်လို့နဲ့ဘသူကပေးဟာဘရဘေဟာဆိုမယ်လို့နဲ့ဒါပေမဲ့သူတို့အပိုင်းလေးပဲတီးလို့မရဘူးဒါပေမဲ့သူများအပိုင်းလေးတီးဖို့လိုတာသူလည်းမဲ့အပိုင်းလေးပဲတီးဖို့မင်းတီးဖို့မလုံးလောက်ဘူးတီးရမယ်ပေါ့နော်သူများအပိုင်းတွေပဲတီးဖို့လိုတော့ဇလန်းတစ်ခုလုံးမှုနောက်ပြီးတော့ပြေးစားအကုန်လုံးလိုက်ထည့်အဲ့ဒီကနေလောက်လာပြီးမြင်လာချိန်မှာကျွန်တော်စဉ်းစားကြည့်တာဟုတ်တယ်ဒီညာလေးက family ပဲပေါ့နော်တကယ်ကိုတော့ဒီ line အားစုပဲချန်ကိုဒီခေါင်းစဉ်နေနဲ့နောက်ကကတဲ့ကျွန်တော်မှာတစ်ပတ်နဲ့တကူပေါ့နော်ဘဝတစ်လျှောက်လုံးကျွန်တော်ဒီအချင်းကြီးတမားတယောက်စတင်နေဘဝကလေအခုချိန်ဒီအခုချိန်ဒီပြောလို့ရအခုချိန်ဒီအတွင်းမှာဒီကိုဝါနာပါရဒီအတန်ဒီအယုတ်တွေနဲ့ပတ်သက်ပြီးတော့ပေါ့နော်အာဒီရေးရဒီရလောကကံရတာအပျော်ဆုံးချိန်ကဒီချိန်ဒါအမှန်တိုင်းကျွန်တော်ဝန်ခံတာအထမဆုံးအာဘာလင်းလင်းဆိုတာဘာကောင်မှမမျက်နှာလည်းမမြင်ဘူးဘာကောင်မှမသိဘူးအချင်းနေနဲ့စားပေါက်တဲ့အချိန်အချိန်ပေါ့နော်အချင်းနေလေးအချင်းနေလေးပေါက်အဲနံပါတ်ကြီးရဲ့လူတွေဆိုပြီးအချင်းလေးပေါက်လာတဲ့အချိန်မှာဟာငါကြော်ကြပြီဆိုတဲ့အချိန်ကာလတစ်ခုရှိတယ်ပေါ့နော်အဲအချိန်မှာအဲဒီတချို့စိတ်တွေမြေကြီးနဲ့လွတ်သွားတဲ့အတ္တီရားတွေမြေကြီးနဲ့လွတ်သွားတဲ့စိတ်တွေကိုကျွန်တော်ကိုပြန်ချိုးရတဲ့အချိန်လေးပေါ့အထမဆုံးအချိန်မှာအရင်ပြောတာကောင်းတယ်ဟာငါရေးလိုက်တဲ့အချင်းလေးအဲ့လိုတိကြပြီအာငါ့နာမည်လဲဟိုကကြိုက်ဆိုချင်အဲ့ဒီအချိန်တည်းကိုပြောတာကောင်းတယ်ဒီချိန်ကအဲ့ဒီအာကဘာဘယားလာလဲဆိုခုနအတူတူသူရဲ့ကိုစီအင်္ကာတွေရောဒီလောကမဲ့အပိုင်းတွေရောတကူတည်းရှိနေတဲ့ချိန်မှာတကယ်တကယ်ကလေမိသားစုစိတ်ဓာတ်မရှိဘူးမဟုတ်ဒီဇကားမပေါ့ဘူးဒီလိုမဖြစ်ဘူးအဲမှာကြည့်တဲ့ချိန်မှာအဲ့တော့ဒီဇကားလေး family ဆိုပြီးပြတာဒါပေမဲ့ခြုံပြီးတော့ဒါလေးကိုသိစားလေးအဲမြင်ရတွေ့ရပြီးကြည့်ရပြီးဆိုတဲ့အချိန်ကျတော့ကျွန်တော်ဗာမြင်လိုက်လေဆိုတော့90ရာခိုင်နှုန်းကျော်ကကျွန်တော်ကအခုမှသိတဲ့လူကြီးကြီးရယ်ဘယ်လိုသိလဲဆိုတော့ဒီအာနာရှင်တော်လန်ဘိုးတွေဂျုံညာခေါင်းစဉ်မျိုးစုံကနေကျွန်တော်ကဒီမှာလာပေါင်းတာလာပြီးတော့စုံကြပါတော့ခေါင်းစဉ်မျိုးစုံတွေတူးချင်းစီခေါင်းစဉ်မျိုးစုံတွေလာကြပြီးဒီမှာစုံကြစုံကြနေရဟာမှာတမောသွားမယ့်နေရာရတူ
တရားကြဲကောင်းစီရတော့လာတယ်ဒါပေမဲ့သွားမဲ့နေအတူတူပဲအဲ့ဒီရဲ့ဒီဒီအမြင်အတိလေးကနေမှတစ်ဆင့်အသက်ဝေးဆိုတာဖြစ်ပါကျွန်တော်ပြောချင်တာအဲ့ဒါလေဟိုရှိရကိုလင်းပြောခဲ့တယ်လို့ကိုဘတ်မှာကိုင်းနေပူပေါင်းပြီးကြံခဲ့တဲ့အမှုပညာသမားတွေဟာမိသားစုကြောင့်မိသားစုကြောင့်ဆိုတဲ့ဟာအဲတော်တော်တွင်တွင်ကြဲကြဲပြောတယ်သူတို့တိုင်းဝိုင်းမှာအမှန်ကိုကြောင့်ဒီငါအစဉ်ပြေနေလို့ရှိရင်ငါမိသားစုထောက်ပံ့လို့ရတယ်ငါအတိုင်းဝိုင်းကိုကူညီလို့ရတယ်သူတို့အတွက်ကြောင့်ပဲကြံခဲ့ကျွန်တော်အဲ့လိုပဲမြင်ဒီမှာကြတော့ဗျာဟိုဒီဒေါ်လာကြီးမှာပါတဲ့လူပညာကြီးကိုမောင်နှမတွေရောအားလုံးကျန်တဲ့အဒီကိုမောင်နှမတွေအားလုံးကအများကြောင့်အများအတွက်ငါတို့ဘက်မဟုတ်အများအတွက်ဆိုပြီးတော့အလုပ်ပေးနေကြဒီသဝေးမှာဆိုရင်အဲကိုအောင်လို့မင်းသားတင်မယ်ဆိုလို့ရှိရင်အမှုပညာရဆိုလို့ရှိရင်ကျွန်တော်ဆိုလို့ရှိရင်အောင်မြတ်ကြီးပါရသားနဲ့ကောအဲဒါဒါအရင်ချင်းကြီးရဆိုလို့ရှိရင်အောင်မြတ်ကြီးပါအောင်မြတ်ကပုံတော်ကျုပ်ဆောင်နိုင်သေးတာပဲအဲကိုအောင်လို့အခုအဲဘလောက်ဟိုကျုပ်ဆောင်ကောင်းနေပဲနေမြင်အောင်မြတ်ကပုံအဲ့ဒီလိုပြေးလိုက်လို့ရှိရင်ဒီပုံလုံးနိုင်မယ်ဆိုပြီးတွက်ကြအရင်ချင်းလို့ဆိုလို့ရှိရင်အောင်မြင့်မြတ်ကိုယ်တိုင်ရအောင်မတွက်ဘူးလေကျွန်တော်တို့ကအများအတွက်ပဲသူ့ကိုဘယ်လိုပံ့ပိုးပေးရင်အဲဟိုကိုအဆင်ပြေမလဲဆိုတော့ဟာကိုပဲအများအတွေးနေတာဒါတကယ်ဟိုကျွန်တော်တို့ကမှတကယ်မိသားစုလို့တွေးတာအများအတွက်အဲ့ဒီကောင်တွေကကိုယ့်အတွက်ပဲကိုယ်တွေးတာဘုဘကကောင်တွေဟိုဒါကြောင့်ဒီကောင်တွေကအမှုပညာကိုသိသွားတာအာဦးလေးတိုင်းကအမှန်ဆုံးပဲဘာလို့ဆိုတော့သူတို့စီမှာတွေ့ရတဲ့ခေါင်းစဉ်အများစုကအဲရေချာရှည်ဖြစ်လာတဲ့အချိန်မှာပေါ့နော်ဒီနိုင်ငံရေးနဲ့မဆိုင်ပါဘူးဆိုတဲ့ညံမျိုးတုံးခစ်ပေါ့ဟုတ်ညံမျိုးတုံးခစ်ပြောရမယ်ဆိုရင်60နှစ်ကအစားပဲပြောရမှာပေါ့နော်ပြောရမယ်ဆိုရင်အဲ့ဒီခစ်ကဘာအတ္တိတရားတခုရှိရချောင်းနာမယ်လို့ပေါ့အဲအတ္တိတရားရှိရနှုတ်ပညာနိုင်ငံရေးနဲ့မဆိုင်ပါဘူးဟုတ်အနုပညာအနုပညာတသက်ပါဆိုတဲ့ဟာကိုသူတို့ကလှမ်းယူပြီ။လှမ်းယူတဲ့အချိန်မှာဘယ်ဟာကိုအခြေခံလဲဆိုတော့အကြောက်တရားကိုအခြေခံ။ဟုတ်တယ်။အကြောက်တရားကိုအခြေခံပြီးတော့အဲ့ဒီညာမျိုးတုံးခစ်ကအနုပညာဒီတသက်ပါနိုင်ငံရေးနဲ့မဆိုင်ပါဘူးဆိုတဲ့ပတိသဘောတရားကိုသူတို့ကအကြောက်တရားနဲ့လှမ်းယူပြီ။ယူပြီးရဲ့နောက်မှာအယုတ်တင်မကအတန်ပါပေါ့နော်အကုန်လုံးပြောချင်တာအဲသူတို့ကဘာလေးလည်းညှိုးတိုးလဲဆိုတော့သူတို့များတရားလေးတွေပြန်မလုပ်ဖြစ်ရင်မီဒိုမန်ထိုးလေးတွေကျွန်တော်တို့ဟိုဒီစီယိုမှာအတန်ဖန်းတဲ့အင်ဂျင်နီယာလေးတွေကျွန်တော်တို့ဒီပေရော်ဂေါင်းလောက်ပြီးနေတဲ့သူလေးတွေတကယ်အခြေခံဝန်ထမ်းလေးတွေအလုံးမရှိဘူးဆိုတော့သူကလက်ညှိုးထုတ်တက်လာတကယ်တကယ်ဟုတ်ရဲ့အခုနေမယ်ကြီးပါရဆိုတဲ့အဆိုတော်ကောင်တွေအကောင်မကြီးနဲ့အပြီးဝိုင်းနေမင်းတို့ဇာတ်ရှိရင်စီယိုအားလုံးရဲ့အားလုံးမှာအတန်ဖန်းနေတဲ့အင်ဂျင်နီယာလေးတွေအတွက်ရှိုးပဲမင်းတို့ဘယ်တော့မှစဉ်းစားဘူးလေမလုပ်ပါလုပ်အဲ့တော့တကယ်တင်ကြရစီရူအားလုံးမှာတန်ဖန်းနေတဲ့အင်ဂျင်နီယာလေးတွေရဲ့စာဝန်တွေရေးတော့စီရူအားလုံးမှာငုံငွေပွဲဟဲ့စီရူအားလုံးမှာတကယ်ကိုလိုအပ်ချက်ဖြစ်နေတဲ့တကယ်အချင်းအောက်ချီကဒီဇာညီကမှမမိသားစုရဲ့အတွက်တကယ်ကိုအချိန်ကဘဝထဲမှာဒုက္ခရောက်နေတဲ့အမီတို့မန်တို့လေးတွေအတွက်အခုမှဇာကြီးဆောက်ဆယ်ပြောတာဒီကောင်းစားအခုမှဇာကြီးဆောက်ဆယ်လုပ်ပြီးတော့တုံးတာရတဲ့ကဲလို့တဲ့အချိန်မှာလေအဲ့ဒီအချိန်ကမိသားစုခုနအချိန်ကလူတွေအတွက်သူတို့တသက်တည်းကိုဘယ်တော့မှမစင်စားခဲ့ရုပ်ရှင်စီအောင်လည်းတူတူပါဘယ်လားအဲ့တော့ကျွန်တော်အဲ့လိုပဲအူလီတိုင်းခုနပြောရတာဟုတ်ကဲ့ဟုတ်တယ်ဆိုပြောကျွန်တော်ဒါလေးတော့ကျွန်တော်ထပ်ပြီးပြောချင်းဟုတ်တယ်ဟုတ်ကျွန်တော်တို့လူရှင်တော်မှာကြတော့ရှိတယ်လူရှင်တော်တွေဆိုလို့ရှိရင်ဦးလေးတို့လည်းပါဝင်ဘူးလေအဲ့ဒါလူရှင်တော်နှစ်တိုင်းအဲတက်ကြီးပူဇော်ပွဲတို့ဒီလူရှင်တော်တွေအစီအမပြေတဲ့လူရှင်တော်တွေကိုနှစ်တိုင်းပွဲတစ်ပွဲတစ်ပွဲကပြီးတော့အဲလူရန်နေပေါ့ဆိုတော့ okay အဲ့ဒါအဆင်ပြေတယ်အရင်ကာလအခုကာလဒီတိုင်းပြည်မှာပြည်သူကဓမင်းရှင်လို့ပြောပြီးတော့ပြည်သူကငတ်နေတဲ့အချိန်ကြတော့မှာအဲ့ဒီလူရှင်တော်တွေကမပါတော့ธมิ้นရှင်ก็เปลี่ยนชื่ออย่างไม่รู้เลยเอ๊ะไอ้หนูขึ้นเลยต้องไม่ซ่าไอ้กวดขึ้นซ่าย่าเลยย่าเลยมันแล้วมาธมิ้นရှင်ก็ช่วยได้เว้ยตื่นเลยอ่ะบ่เนาะซิเปลี่ยนชื่อมาบ่เลยซะแล้วอ่ะสิแล้วกูก็รอအဲ့တော့ကျွန်တော်မိပါမှာဆိုတော့ဥရိယာကတော့လည်းမိပါမှာပုံပြတော့မှာဆိုတော့ဘယ်လိုအဲဟိုကျွန်တော်တို့ဒီဟိုအနုပညာပဲထားပါတော့ပြောနော်ဆောက်ကြီးဆောက်ကြီးပြောရရင်အနုပညာဆိုတဲ့ဟာကိုကျွန်တော်တို့ဟိုဒီကနီးတွေဥဆောင်နေတဲ့ဂီတအစီယုံကအလွာတွေခွဲတယ်လို့ပေါ့အလွာတွေခွဲတယ်လို့ပြောရမယ်ဆိုရင်ခေါင်းစဉ်တွေခွဲပြောရမယ်ဆိုရင်အဂီဒါတို့ရုပ်ရှင်တို့စာပေတို့ဇက်တပင်တို့ထားပါတော့ကြပြားတို့သူကခွဲလိုက်တာဒါပေမဲ့အဲအနုပညာပေါ့နော်အဲ့တော့
အဲ့ဒါကိုခြုံပြီးပြောရမယ်ဆိုရင်ဟိုဗျာခေးဆက်ဆက်တမိုင်းဆက်ဆက်ကိုကျွန်တော်လိုက်ကြည့်ကြည့်ကျွန်တော်အမြင်ပြောရပါတော့လိုက်ကြည့်ကြည့်ဒီခင်းရဲ့ဘုံကိုရွေးဖို့ထမ်းဖို့လိုလာတဲ့အချိန်ကြရင်လေကုကုကတာဝန်ပေးပြီးထမ်းတဲ့လူပညာသမားကြီးတွေမှာကဗျာသမားနဲ့ကျွန်တော်တို့ဒီလူရှင်တော်ကြီးတွေထိတ်ဆုံးอ่ะလူရှင်တော်ဆိုเนาะ public ကိုတိုင်းရောက်တာเนาะ public ကိုတိုင်းရောက်လူရှင်တော်ကိုကုကုကိုတာဝန်ပေးပြီးတော့ထမ်းတာเนาะဒါပေမဲ့တခြားအချိန်တွေကြီးလိုက်ရင်ပုံမှန်ဟိုဘောလှကျင်အောင်ဆောင်တဲ့အချိန်တွေရှိရလေကျွန်တော်တို့ခစ်တရလေအဲလှကျင်အောင်ဆောင်တဲ့ခစ်တွေရှိရတာအဲ့ခစ်တွေကြီးလိုက်တဲ့အချိန်ကြရင်သူတို့ဟာဟိုတောင်ဆုံးစပွဲဝိုင်းမှာဖတ်ချမ်းတလေးနဲ့ဘာသူဥပစာပေါ်လို့လောက်ဘူးသူတို့တကယ်ခစ်ကလို့လို့တကယ်ကုကုကိုတာဝန်ပေးပြီးထွက်လာတဲ့အချိန်ကြရင်ကြီးလိုက်ထိတ်ဆုံးไอ้จับไปจับไว้ได้ญาณมันดีเลยเกษาสุตลอดนั้นเนาะตะเกตะเกเลยเนี่ยพอတော့ဒီနေ့ဟိုပို့ပြီးမှတ်ရတဲ့စကားလေးတွေပါတာเนาะခက်ကတို့လို့ကိုယ့်ကိုယ်ကိုတာဝန်ပေးပြီးဖတ်လာတယ်ဆိုတော့စကားပေါ့เนาะတကယ်လို့ခက်ကြီးကောင်းသွားပြန်လဲသူတို့อ่ะယောက်သားဟာဟုတ်တော့ဆိုရမှာဟုတ်တော့ဖတ်ချမ်းလေးတစ်လိမ့်နဲ့เนาะမဆိုင်တိတ်လို့နဲ့ဒါကြပြဆရာကြီးရဲ့ဘောอ่ะပေါ့အဲ့တော့ကိုတို့အဝေးရောက်มาရှိတဲ့ကိုရိုးရဲ့တဝဲမိသားစုတွေရောကိုရိုးဘလို့ဆက်သွယ်ပြီးတော့ဒီစကားဝိုင်းလေးကိုဘလို့ထည့်ဖို့ဒီလေးစဉ်းစားတာတွေဒီနေ့တော့အဝေးရောက်သွားတဲ့ထဲကဆိုရင်အခုဘယ်နေ့တိုင်းလဲဘယ်နေ့လဲဆိုဒါတော့3နာရီညဘက်ကြီးညဘက်နော်ဆက်မကားပါဘူးအားနာပါဟုတ်ပါပါဟုတ်ပါပါလားဘာလို့မသိဘာလို့တော့စဉ်းစားပါတယ်သူတို့တညာပတ်ကြီးကိုကြီးလည်းထမင်းအောင်မစားဘူးကိုမိုးတခုမှယူရလေအိုက်ရှာနေဘိုက်တာနေကိုတနာတနာမင်းနာရူးကြီးတယ်ကမိုးကနာတနာတို့ဒီအဲ့ပြောနေတဲ့ဟာရဲ့ဆက်စင်းလေးပေါ့အဆက်လေးကမိုးတောင်းရတယ်ပြောလို့ဟုတ်တယ်ကင်မရာရှုတော့ဟုတ်ကမိုးဟုတ်ပါဘူးအတောင်တွေရတယ်အတောင်တွေရတယ်ကမိုးရဲ့ဒီအမြင်ကမိုးရဲ့တရားတောင်းရတယ်ကမိုးတဲ့ကြည့်ပြီးပြောပြီးပါ誒ဘယ်လိုပြောမလဲဆိုဒီအနုပညာသမားအနုပညာကျွန်တော်မေးတော့မလို့ပေါ့တကယ်ကံကောင်းလို့ဟိုပါပေါ့ဒီဟိုဒီထားပေါ့တော့ဒီအလုပ်တွေပေါ့နော်ဒီဟိုဘာဘယ်လိုပြောမလဲအနုပညာအလုပ်ပဲပေါ့နော်ဆိုတော့အဲ့လိုအလုပ်တွေလုပ်တယ်ဆိုရယ်လူတွေကကျွန်တော်ကသူတို့ကဒါနိုင်ငံရေးလည်းမဟုတ်ဘူးညာကျွန်တော်တို့ဟိုတရားမျှတမှုတခုပဲကြာအဲ့ဟာဟိုဒီတရားမျှတမှုတော့မသိဘူးပေါ့နော်အဲ့ဒီအဲ့လိုဟိုသူတို့ကသွားပူပေါင်းတဲ့လူတွေပေါ့နော်ဒီလူပညာသမားတွေမှာသွားပြီးတော့ပူပေါင်းနေဆိုတော့ဟိုသူတို့ကနောက်ပြီးတော့ဟို influencer ပေါ့နော်ဒီဒီပေါ့တက်တက်ဒါသူတို့ကအားပို့ပြီးတော့ဟိုတက်တက်ဒါသွားပြီးတော့ဒါဟိုပူပေါင်းနေဆိုတော့ဟာတူပေါ့ကျန်တဲ့ပိုင်းတွေကတော့နည်းနည်းပေါ်တဲ့လူတွေကတော့ကျွန်တော်ကသိပြီးတော့ဟိုမမျော်လင့်ဘူးဗျာဒါဆိုတော့အထက်စိုးရတက်ပြီးတော့ဒါလူပါမျိုးတွေသွားပူပေါင်းနေဆိုကြာတော့သူတို့အနုပညာကိုဘယ်လိုယုံရတော့မှာလဲကျွန်တော်ကဆက်ပြီးတော့ဘာကြောင့်လဲဆိုတော့သူတို့ဒီအခြေခံဒီတရားမျှတမှုကိုတော့သူတို့မသိဘူးဆိုရင်သူတို့ဒီပုံမှာသူတို့အနုဒီအနုပညာအတူပုံမှာသူကဘယ်လိုစိတ်တွေနဲ့ဖန်တီးခဲ့တာလဲဆိုတော့အဲ့ဒါတွေကဆက်ယုံကြည်မှုပါဟုတ်ဟိုကျွန်တော်တို့ကဟိုဟာဖြစ်သွားတယ်ကျွန်တော်တို့ရဲ့တန်ဖိုးတွေကကျွန်တော်တို့ဆိုတော့အဲ့တန်ဖိုးတွေကဒီတော်လိုင်းမှာတော့ထပ်ပြီးတော့ပြောင်းလာမှာပေါ့နော်ကျွန်တော်တို့ဒီတော်လိုင်းအောင်ရတဲ့ခါကြလို့ရှိရင်တော့ဒီဟာတွေပါယုံကြည်မှုဒီ audio ဒီ audio အကုန်လုံးကကျွန်တော်ပြောင်းအောင်ပြောင်းအောင်လာတယ်။ဟိုဒီတိုင်းရှိနေလို့တော့မရဘူးပေါ့။ဘာလို့လဲဆိုတော့ဟိုအကျင့်တွေရောဘာတွေရောကဟိုအရင်ခေတ်ကကိုလင်းပြောသူကညံမျိုးတုံးခေတ်ကဟိုဟာတွေကကျွန်တော်တို့တခါတည်းအဲ့ဒီဟာတွေပါပြောင်းအောင်ဒီကောင်းနဲ့တော်လိုင်းကြီးအောင်ဝါရယ်လေ။အဲ့တုန်းကမလွဲမရှောင်သာမှုလို့ပါဟုတ်လား။ဒါနိုင်သေးတယ်။တခြား password တစ်ဖက်အစင်းသာ။အဲ့ဒါပါကြီးရဲ့ရော။တခြား password တစ်ဖက်အစင်းသာချင်းကျွန်တော်က68တောင်းနဲ့သူတို့ပါလေ။ဆန္ဒပြ။ပြတ်သူတို့ပြန်နေကြတာပဲ။နော်။အဲ့တော့ကျွန်တော်တို့ကအဲ့လိုကျွန်တော်တို့ကိုယ်တိုင်ကနိုင်ငံရေးဒီအသိစိတ်ရေးချိန်နှိမ့်လို့ခံရတယ်လို့ပဲပြောရမှာပေါ့နော်။ကျွန်တော်တမိုင်းလေးညံငယ်လို့စာမကြည့်လို့ကျွန်တော်ခံရတာ။အစိုးရကဒီလူတွေကအရင်တော့ဒီတိုင်းပဲနော်။ဒီနေ့မှတည်းကလည်းဒီဘေးပါခဲ့ပြီးတော့ဘာမှမသိတယ်လို့ねခေကြီးကိုဖြတ်တန်းလာပြီဒီဘက်ရောက်တော့မင်းတို့ဝိုင်းမာကြာပြန်စဉ်းစားရတော့လေခုမှကိုမိုးပြောလို့ကျွန်တော်ပြန်စဉ်းစားမြင်ဩဒီဘက်ရှင်းစစ်ချင်တော့လေဒီဘက်ဒီစောက်ချိုးပဲအခုလဲဟောဒါပေမဲ့အခုကတော်တော်များတယ်လေဒီဘက်မှာအခုဆုံးတော့ချားွားတာလေလုံးဝဟိုချားွားရဲဆိုဒါပေမဲ့သူတို့ကဒီ same person ပဲလေနော် same old person ပဲဖြစ်နေတော့ကြောင့်မလို့သူတို့ကဒီလမ်းနဲ့တော့မှာပဲ
ဟိုမပါတဲ့လူတွေဒါမဲ့တို့တတိမချက်မိတာခင်မတူတော့ခင်မတူတော့ခင်မတူတော့ရဲ့ဥစ္စာတို့တတိမချက်မိဟုတ်တယ်ခင်ကအရင်ကလိုမျိုးပြီးွားမယ်လို့တို့စိတ်ထဲမှာပဲပေါ့ပေါ့တွေတွေးခဲ့ရအဲ့မှာသူကကျွန်ွားမိရတာကြောင့်အဲ့မှာသူကကျွန်ွားနဲ့အရင်တော့လူအတိုင်းပဲပြန်ဖြစ်အောင်သူတို့ကအားအားကြိုးစားတာသူတို့ကပြောမယ်ငါတို့မှရွေးချယ်ကြမှာရှိဘူးဆိုငါတို့ကငါတို့ကြားတော့ပဲဆိုပြန်ပြောရမှာလေနော်ငါတို့ကရွေးချယ်တာမရှိဘူးငါတို့မှောငါတို့လည်းရွေးချယ်တာမရှိဘူးဆိုတဲ့အခြေအနေကဘယ်တော့မှမရှိခဲ့ဘူးခက်ခဲတယ်ဆိုတဲ့အခြေအနေပဲရှိတယ်လမ်းတစ်ခုရွေးချယ်လိုက်ကိုခက်ခဲလို့ဆိုတာပြန်ငါမှရွေးစရာလမ်းမရှိဘူးဆိုတာဘယ်သူမှမရှိဘူးဒါကအကြောင်းပြချက်ပဲတဝေးဆိုတာအဲ့ဒါပဲဟုတ်တယ်အကြောင်းပြချက်ပဲအကြောင်းပြချက်ပဲဒီနေရာမှာကိုကကြော်ညာဝင်ရတော့ပြန်လှည့်ပြီးတော့ပြန်ချိုးရင်ကိုကကြော်ညာဝင်ညာဘူးလေဟိုမေးတာတော့ဒီဂျုံခုတ်ကောင်ဒီဂျုံခုတ်ဘူးလေဒီဂျုံမပင်ဒီဂျုံချိုးဒီလဲဂျုံစောင်းပြောနေရတာဟိုကဟုတ်ရဲ့များနေပါများနေဟိုကျွန်တော်ရွေးချင်းညော့ပါအောင်လမ်းနေလမ်းနေလမ်းနေစုံလာပြီးတော့ကိုမိုးတို့စဉ်းစားတဲ့လမ်းเนาะဒီကွာမင်းတို့စဉ်းစားတဲ့လမ်းเนาะတန်တဲ့လူတွေစဉ်းစားတဲ့လမ်းအဲ့တော့တဝေးပေါ့အဲ့မှာကိုကတကြိမ်တစ်ခါမေးဘူးတဲ့ကိုလင်းတို့ဘာလို့တဝေးလဲဆိုတော့အကိုနဲ့ဒီဇာကကိုကြည့်ပြီးအကိုဘယ်လိုမြင်လဲအဲ့တော့အကိုမြင်တဲ့အမြင်လေးကိုထုတ်ပြတဲ့အချိန်မှာမှန်တယ်လေအမအမတယောက်မေးလိုက်တော့လည်းမှန်တာပဲမှန်တာပဲအဲ့တော့ဘယ်ဘက်ကကြည့်ကြည့်တော့ကိုတဲ့လမ်းနေရာတော့နေရာတိုင်းမှာเนาะတကယ်ကို several road အများကြီးရှိတယ်ဝေးနေရာအဲ့တော့ဘယ်ဘက်ကကြည့်ကြည့်စဉ်းစားတဲ့သူဘက်ကကြည့်ပြီးကျွန်တော်ကတော့ဒီတဝေးစကားကဘာကိုရည်ရွယ်ပြီးရိုက်တယ်တော့ဘလို့ဆိုတော့ train လောက်ပဲကျွန်တော်အလွန်အလွန်လုံးပြောပြနိုင်ပါတယ်တဲ့စဉ်းစားပါတဲ့ကြိုက်တဲ့ဘက်ကအဲ့တော့ तू တစ်ချက်လေးမေးလိုက်တာဒီပါဘောကအကြောင်းတွေဘလို့မြင်လဲဆိုကြပါကိုကတခြားဟာတွေသွားကြည့်မြင်တာပြတော့ရှက်ပါတယ်နော်တခုနုပညာရှင်တယောက်ကကိုကိုပြန်ပြီးတော့ counter question မေးလိုက်တဲ့အချိန်ကိုဒီအနီလေးတွေအဖြူလေးတွေကိုကိုသတိထားမိကြတော့ဒါကတော့ဟိုနိုင်ငံမှာမြင်နေတဲ့ like ကလေးတွေအရခင်းလေးတွေပါဘောမှာမြင်တဲ့အကြောင်းလေးတွေထူးဆန်းတယ်ကိုတို့မသိရင်လူရိုင်းတွေနော်နိုင်ငံသားကားတွေပါနေတယ်မှလို့အဲ့လိုမျိုးမြင်လိုက်တယ်ဒါပေမဲ့အဲ့ဒါကဒုတိယအကြိမ်ပြန်ကြည့်တယ်။တန်တဲ့လူတွေကတချို့ကတစ်ကြိမ်နဲ့သိတယ်။ဟောဇကားထဲမှာမပါတဲ့သူဖြစ်နေကြတာတစ်ကြိမ်နဲ့သိတယ်။ကိုယ်လည်းဆိုဒုတိယအကြိမ်ပြန်ကြည့်အချိန်ကြမှာဒါကိုညံနေတာ။ညံနေတာ။ခုနကဘုပညာနဲ့ပတ်သက်ပြီးတော့ပါမယ်မပါတာ။ပါလာတာ။ဒါလေးမင်းအဲ့ဒီအဲ့လိုညာတာ။ညောင်းညောင်းညာ။ဟုတ်မဟုတ်ဦးလေးလူကြီးကအဲ့လိုပြောတာဒီကောင်ကုစုရ။ညာသမုတ်။နေမရောက်မှာ။ကိုကရွာတော့တော့တော့ကောင်းပြန်။အဲ့မှာခုနအဲ့ဒါကိုကဒီဂျုံခုတ်တဲ့အချိန်ခုနဇကားလေးကိုပြန်ကောက်ရတယ်။ဘယ်သူမှအမားကိုဝင်မခံရဘူး။ကိုကဝင်ခံတယ်။ညံတုံးတဲ့ခက်ကမွေးလာတာ။နော်အဲ့တော့အခုညံပွင့်တဲ့ကာလကိုရောက်တယ်။ညံပွင့်တဲ့ဘက်မှာကိုပါခဲ့တယ်။နှလုံးသားရှိတယ်။ကိုမှနော်အသိဉာဏ်လေးပိုရှိလာတယ်။အဲ့ဒါကြောင့်ကိုကဒီသဝေးမှာတော့ခေါင်းဆောင်ပြီးတော့မေးရတဲ့နေရာကိုရောက်လာတာ။ဟိုညီလေးဟုတ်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 ဟ
ကျွန်တော်လည်းလုတ်ခဲ့ရကျွန်တော်လည်းလုတ်ခဲ့ရအဲ့လိုကဦးလေးလိုဦးလေးလိုပဲညံမျိုးတုံးခစ်တယ်မှာကျွန်တော်လည်းလုတ်ခဲ့ရဘာကူမဟုတ်ငါတို့ကညံမျိုးတုံးတာညံရှိတာကိုမျိုးတုံးခံ မင်းတို့ကညံမရှိတဲ့ခေဟာရားရောအဲ့ဒါရောင်းလာရတဲ့ဟာကအထူးထူးခြားခြားအောင်မြတ်ကဟိုအပြည့်မှာပါတရုပ်ဆောင်နေတဲ့
ิดที่คิดมาเอาไม่เบี้ยก็ตะเก็ดเตี้ยวสองกองที่เอาดูพอละดิดีก้ามาเลยอารมณ์กูดูปั่นบู้หมู่ดิจี้ดิเนี่ยดูโหไอเดียดิเนี่ยปั่นบู้เลยบ่เนาะจี้เพียๆดาดาမျိုးนี้ดิตุ้ยอ่ะเนาะก้าก้าก็တော့เปียโหดีก้าเนี่ยอาตัจจ์ดิပြောเห็นเนาะโหပြောรู้เราไม่กูหรอกจนแล้วโหตะละเนี่ยเลยไม่ปีตะเน่เนี่ยเลยไม่ปีจนยูยูตะตะပြောอ่ะจนจี้ฮู้ตะเนี่ยญมาก้าได้มาตาอกางสุดก้าตะละเว้ยไม่ยูไม่ตอบเปียမယုံသာမယုံမသားဆိုတော့လက်ဖိတ်တောင်းပါမယ်မနေ့အဲ့ဒါတိုးဝက်ချက်ပဲအောင်းမင်းနဲ့မနေ့ညတို့တလုံးပေးတာဟာဟာဘာတလုံးလဲဘာတလုံးလဲဟာမဟုတ်ဘာရက်ပြန်ရက်ပြန်စားပြပေးဒီနေ့တော့အမှုကိုကြည့်ရအောင်အဆုံးတက်မဲ့အချိန်ပေါ်တော့ဒီအဲအထဲမှာကက်စီပို့တဲ့ဒီအိမ်လေးပေါ့ဒီအိမ်လေးကကျွန်တော်အထဲမှာပါဝင်တဲ့လူတွေအားလုံးတရားပြကြပါတင်ပြပါဒါလေးကိုကျွန်တော်ပြကြမှာရှိတာလူကြီးကတိတ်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 ပြပြရစီစမယ်နော်ချိုးရမှာကျွန်တော်ကောင်းအောင်ရှောင်းလိုက်ပါမယ်တကယ်တော့ကျွန်တော်တို့ဟာဒီအနာရှင်တွေကိုကျွန်တော်တော်လာပြီတော်လာပြီဆိုတဲ့အချိန်မှာကျွန်တော်တို့ဒီညံငယ်လို့တော့မရအောင်ကျွန်တော်တို့တင်ဆင်ပြီးတော့သူတို့အဆုံးတိုင်လဲကြတဲ့အချိန်တွေကျွန်တော်တို့ပြည့်ရက်ထိကျွန်တော်တို့ဒီကိုယ်ဒီဘူဒီကောင်းနေမျိုးစုံပေါ့မီဒီယာစမီဒီယာကောင်းစင်လူညာစမီဒီယာကောင်းစင်ပေါ့ပြန်ပါအာဒါနိုင်ငံကြီးနိုင်ငံကြီးကောင်းစင်အဲ့ဒီမျိုးကောင်းနေမျိုးစုံတဲ့ဒေါ်လာမီကြတဲ့ဟာကျွန်တော်ပြည့်ရည်သွားပါရအောင်သွားပါရမယ်ဆိုတော့အရေးကြီးတာဘာလဲဆိုတော့ကျွန်တော်တို့အားလုံးကိုယ်စီကိုယ်စီကောင်းနေမျိုးစုံကနေပြီးတော့ဒီ NRC ကိုဒေါ်လာမှုအတွက်ကျွန်တော်တို့အားလုံးကိုယ်စီကလူတွေဟာတူညီတဲ့ဒေါ်လာရေးဝင်ရုံတစ်ခုတော့လိုတယ်ဟုတ်အဲ့ဒီဒေါ်လာရေးဝင်ရုံကဘာလဲဆိုတော့ကျွန်တော်တို့ NRC ဖြစ်ไม่ซ่าเลยเนาะตูๆปี้ดันอยู่เลยอ่ะมั้ยไอ้ตัวไลน์วินมาแล้วเราตูพูดดูไอ้ตัวเดียว mindset ดิตัวเดียวดินักงานผิดตันหมู่ตัวไลน์ผิดตันหมู่นี่มาอ묘ๆใจดูยิงกုံจ้ะยาดิยิงกုံจ้ะอารมณ์ตู่เมียนกู่เมียนซื้อล้วยจ้ะだใบแม้เราดิอานาศีดิสิมิษาดิปี้ดันอยู่เลยอ่ะมั้ยสุดแล้วตัวไลน์วินอยู่เลยเราก็ฉุดไม่เอาอะแล้วเราตูมาอย่างအဲ့လိုမျိုးသူတို့တက်ကလည်းခုနကောင်းစဉ်အစုံကလူတွေဟိုမှာဂီတဆိုဂီတကောင်းစဉ်အနုပညာရုပ်ရှင်ကောင်းစဉ်စာပေကပြကောင်းစဉ်ကျွန်တော်ဒီဟာဗျာဒီလူရှင်တော်ကြီးကောင်းစဉ်ဇက်တပင်ကောင်းစဉ်မျိုးစုံတွေရှိကြတယ်လို့တိုက်တဲ့လောက်ရှိဒီဒေါ်လာရင်းဝင်ရုံကိုထားတဲ့လူတွေကြားမှာကျွန်တော်တို့အချင်းချင်းကျွန်တော်တန်ဖိုးထားဖို့လိုတယ်ကျွန်တော်အချင်းချင်းစီလုံးဖို့လိုတယ်ဒီအချင်းချင်းညီညွတ်နေဖို့လိုတယ်ဒီခုနကတည်းကပြောတဲ့ online ဝေယုံကတော့ကျွန်တော်ချွတ်လို့မရဘူးအားလုံးစီးပြီးတော့ညီညွတ်နေဖို့လေအခုဆိုကျွန်တော်သိရပြီလေအခြေစစ်တွေနဲ့ကိုတောက်လျှောက်စစ်ချတယ်လို့ပဲအဲဂျန်ကဟိုင်ဒါကျွန်တော်ကဒါဘာအချစ်လက်ဆုံးနဲ့အဆူစီဆုံးပဲဒါကြီးကျွန်တော်ကြားမှာစီးလုံးနေဖို့လိုတယ်ညီညွတ်နေဖို့လိုတယ်တရားတရားတကယ်ကိုတစ်တစ်လေးလေးဖြစ်နေဖို့လိုတယ်အဲ့အတွက်ဒီစကားပိုင်းလေးရဲ့ကျွန်တော်ရဲ့အချက်ပေါ့နော်ကျွန်တော်ဆုံးတဲ့ဒီသွားမယ်ဒီအနာရှင်တွေအပြီးတိုင်းလဲကြရည်ထိသွားမယ်သွားတဲ့ခါမှာတရားတရားကျွန်တော်ကြည့်လေစူးစူးစီးစီးလေးနဲ့ကျွန်တော်သွားကြမယ်နော်ဟုတ်ကျွန်တော်တော့အဲ့လိုပဲပြောပြီးတော့စုံစမ်းချင်တယ်ဦးလေးတို့လူပါလေးဓာတ်ပြောကြမယ်မလိုပါဘူးဒါပြည့်စုံဆုံးပဲနော်ကျွန်တော်စကားဆိုတာကဆက်မယ်ဆိုရင်ဆက်စရာကြီးပဲဒါပေမဲ့အဆုံးသတ်ကတော့ဒီအဆုံးထိသွားမယ်လို့ပြောပြီးပြီဖြစ်တဲ့အတွက်ဒါဟုတ်တယ်ဒါညီကုန်းချုပ်ပါပဲအားလုံးအဆုံးအထိရှောက်ကြမယ်စရွတ်တော့လည်းအဆုံးသက်တိုက်ပွဲလို့ရွတ်ခဲ့ကြတာဖြစ်တဲ့အတွက်အားလုံးအဆုံးတိုင်အောင်ရှောက်ကြပါမယ်လို့ဂရီပင်းနဲ့ကျွန်တော်ဒီနေ့စကားဝိုင်းလေးကိုညီကုန်းချုပ်ပါတယ်ဗျာအဲ့တော့ကျွန်တော်ကဟိုဟာလာဒီဟာလာဘယ်ဦးပြပြရမလဲပြပြရမယ်သုံးဝူသုံးလုံးဘောပဲကြာဘောပဲတိတ်လို့ဘောဝိုင်းမလို့ပူတောင်းရေဟောဟောပဲကြာနေဦးလေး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 ဟောပဲဗျာဦးလေးစအပြင်းပြောတာတော့သုံးပိတ်လေးတော့ဦးမူကနေပြဆက်ကြတာဗောဗိုက်ပိတ်လေးကိုပူကြာပြီကျေးဇူးခိုင်းလိုက်ပါเนาะဟဲ့မတောင်းနဲ့တော့ဒီဟောပါဘောဒီပါပြီနော် congratulations ပါပဲဟာဖာဒီနေဆိုတော့ရောက်ပြီလားဆိုင်မဆိုးအောင်ပါပဲခုသမီးရောက်ပြီလားသမီးရောက်ပြီလေကဲသမီးရောက်နေပြီသမီးကစတယ်